Pardon. Yeah.
ဘုရားရှင်ရဲ့ဉာဏ်နဲ့ကြည့်တော့သုံးတဲ့တဘုံမှာရှင်လေတ္တဝါအကုန်လုံးကိုကြည့်တဲ့အခါမှာဇမားဘယ်လောက်လဲ30နတ်ကြီးကသုံးပါးသူ့ဘုံကသုံးပါးအမေက4ပါးသူ့နာရီနဲ့ကြည့်လိုက်ပေါ့ခင်ဗျတို့လည်းနော်အဲ့တော့ပေါင်းတော့30တဘုံရှိပါလေတဲ့နော်ဒါပဲနော်ဒါသုံးသပ်လို့မှာတဲ့ဘုလိုပရိသေစာယူတဲ့အခြေခံပေါ့နော်တန်ဒီကပရိသေတန်ဒီစွဲကြည့်တာပေါ့။ဘာစွဲကြည့်တဲ့ဌာနကိုဘုရားဉာဏ်နဲ့ကြည့်တော့ဒီလိုလေးရရတယ်။ဘယ်လိုလဲ။အဲ့တော့ယောနီလေးတွေလည်းခေါ်တယ်နော်။တန်ဒီမီဘောတုအစမိတွေကဌာနက၄မျိုးတဲ့ဥမာမီတဲ့ပရိသန်ကြီးတမျိုးဧကပါလို့ဥမာနေကတိုင်းမှာမီတဲ့ဌာန်ကြီးတမျိုးတဲ့နေကတိုင်းမှာမီတဲ့သုံးကအနှိမ့်မှာမီတာတဲ့သုံးကဘာမီတာလဲနေကတော့ကိုထေရှားဇမန်နဲ့မိတ္တငေသားကြီးဘွားကနေကိုထေရှားဖြစ်တာနော်အဲ့ဒါဥပဒေကိုခေါ်တယ်ဒေမရှိတယ်အနည်းရှိမလဲ။ဒီလိုပါဗျာ။ကြွရပါဦး။ဟုတ်ရဲ့။အာရီရဲ့။ဒီရဲ့။ဘာလို့။အလုံးမျိုးလဲ။ဒီလိုပါဗျာ။ဥစ္စရာဘုံလိုအလုံးစိတ်ခုနဲ့ပုံပေါ်ကြီးလေ။ကဲနှဲ့ကြီးကသမန်ပြီမလဲ။ဥပမာ။ကဲပြီရော။ဥပမာဗျာ။ရှုမွေတွေလည်းပဲဥပမာတော့ရှုငါးတွေလည်းပဲဥပမာတော့ပေါ့။တကယ်လူကသမန်ပြီမလဲဆိုရင်ဘာလို့ကိုယ်ကပြန်နေစီမထားလို့အမိဝမ်းရဲ့တားရင်နဲ့မှပြီးရတာကောင်းပါ့မလားဒါကဝတ်တရားတော့အားရပြေးရောနွားရောတားရင်လည်းအများကြီးပဲနော်မြောက်လေးလည်းပါတယ်ဆက်နေပြီနော်ဒါတားရင်ရဲ့အမျိုးသားတစ်မျိုးလည်းမဟုတ်နော်ဒါကအနှိမ့်မီတဲ့ဇာချမှုကိုဘုလိုတင်းရွက်နေတဲ့ငိုင်းကြီးအပွင့်နေတာမိသားစုဖြစ်နေဘရမတ်ဒီဝိကကျမ်းနဲ့မှပါတယ်ကြံမှုနဲ့မသွားနေတဲ့ကလေးလေးဖြစ်လာရှိတယ်နော်ရွှေတက်တော်ကြီးရှိပါတယ်ဒီဘုလိုရထိုင်မှသွားရင်တည့်ရကလေးကပူးနေတာသွားရုံနဲ့ပူးနေတာနောက်နေ့ဒီရင်နဲ့အမှအကျော်လေးစိတ်ကြီးပေါ်လာတယ်စိတ်ကြီးပိုစိတ်လာတယ်ခေါင်းလေးထွက်လာတယ်လက်ကလေးပေါ်လာတယ်အညာမပြုတ်သေးဘူးနောက်နေ့ကျတော့ပြုတ်ကြပြီးတော့သွားနေတာပဲဒီပြန်လိုက်ကြိုင်တာတွေ့ရတယ်အဲ့လိုတက်လာမျိုးရှိတယ်နော်။အဖာဟိုအထိုင်မကြီးတည်းလားပိုးရမ်းမကြီးပြုံးလာကြတော့ပဲလေးမွေကြီး။ပဲမကြီးရည်ကြီးအဖျားကြီးမွေဖြစ်သွားပြီနော်။ကျန်တယ်ကြီးဒီမှာပြုတ်ကြပြီကွာလည်းရှိတယ်။နောက်မွေသိမ်းပြီးတော့ကနွယ်လေးတွေပေါ့။တင့်နွယ်လေးတွေကဘုလိုကိုယ်လေးတွေလည်းတင့်နွယ်လေး။ပြီးတော့ရှားလေးတည်းလည်းကောင်းလေးပေါ့နော်။အမိကမပြတ်သေးဘူး။ဒီမှာပြတ်ပြီးသွားတာရှိတယ်နော်။သွားတဲ့မှာကြီးတေခိုင်းတည့်ရတဲ့အိမ်မွေနဲ့ခိုင်ခွဲလို့မရဘူး။နော်အဲ့လိုမျိုးကြီးကအနှိမ့်တဲ့တန်တွေခေါ်တယ်။အမှန်နော်။တခါဥပ္ပတ္တိဆိုရှိတယ်။ဒါဘွားကနေခွေးလေးပဲခွေးပိတ်တာဆိုဘွားနဲ့လိမ့်ဆိုင်ရနော်ဖြစ်တယ်။နောက်အောက်ကနာကိုအစမ်းတပည့်ကြီးမွေကြီးတွေချုပ်ဘွားနဲ့ကိုယ်ကြက်ဖြစ်တာကြိုင်လို့ရတယ်အစမ်းနဲ့။အဲတိတ္တာထဲမှာဘလောက်ပိတ်ခါကဆွတ်ကျင်သွားတာမရှိတော့ဘူး။ဥပ္ပတ္တိကနော်ဆန်းကျင်တာရှိတယ်။အဲ့တော့တဏှိဘယ်လိုမျိုးရှိမလဲ၄ဘယ်ကြမလားတဏှိဘယ်လိုမျိုးလဲ၄ပါဆောင်ပြီအဲ့၄မျိုးမှာတဲ့ပြီးတော့ဟာတဲ့တတ္တဝါကြီးအမိကလားလို့ခင်ဗျာအမိရှိတော့ငင်းစရာရှိပါမလားရှိပါအကျောက်တွေကြီးနော်ဘယ်တတ္တဝါကြီးပဲစိတ်ခုနဲ့တွက်လိုက်ပြန်မတီးကောင်းဆိုလည်းပဲဘုလိုကြီးလိုက်ရင်ဥပ္ပစာရမလားပြေနော်တခါဥမပြေဘုလိုကငကားကြီးရဲ့ချူရပွားနေဖြစ်တဲ့ငကနဲ့ငကားလည်းရှိတယ်ໂຕလေဥမာပြည်ငါးလည်းရှိတယ်ဆာလာပဲဟမ်ပေါ့ဟမ်ခွေးကြောင့်လည်းတည်ပြီးသားပါเนาะဘယ်သက်တော်ကြီးလည်းကြီးလည်းဒီလေးမျိုးတွေကမဆွတ်ပါဘူးဆက်လိုက်မယ်เนาะဘုရားညံတဲ့သိပြီးတော့တကယ်ဘုရားရှင်ရဲ့တရားတော်ကလောကမှာတကယ်ဖြစ်နေတဲ့အမှန်တရားတွေကိုဖော်ထုတ်တာပဲဒီ scientific ဆိုရတဲ့သွားအမှန်တွေဖော်ထုတ်တာတူနေတယ်လမ်းတူနေတယ်เนาะဒါသိပ္ပံပညာသုံးခန်းနေနေဘုရားတရားကိုထောက်ခံပြီးသားဖြစ်နေတယ်ဖြစ်နေတယ်ဆက်လက်မလားကောင်းပြီနော်ဒီတော့ဒီနေ့လေးမျိုးကိုပြီးပြီးတော့ဟာတက်လာနေတာတဲ့ကျင်းနေတာဆိုတဲ့နာတိ
ီအောင်နော်ကဲကုဘအစားအောင်ပြောအောင်နော်ဘုရားအားလုံးရဲ့ဘဝအစားအောင်ပြောအောင်နော်ဘဝတဏ္ဍာဒီဒီဘဝကိုစောက်ပြောတာနော်စသံရဲ့တန်လေးကြီးတော့ဟာအမိဝိုင်းရင်တော့တားပြန်တာတိုင်းမှမရနော်ပြီးကစားကတော့ကလလကြီးကြီးလို့ခေါ်ပါလေကလလကြီးမနသိငယ်တဲ့ဝိသေတိမှာလည်းပါပြီးတော့ပြကြတာဒါတော့သိပ္ပံပညာနဲ့တော့ပတ်ကြိုက်ပါတယ်နော်အဲ့တော့ငါတဲ့အဖြစ်ဖြစ်နေအမြုပ်လေးဖြစ်လာတယ်။ဒါလည်းတူတူပဲနော်ပုံလေးတွေရှိပါတယ်နော်သိတဲ့ပြည်မှာလည်းရှိတယ်။နောက်ပြီးတော့မှမကြွေးတဲ့သူပျော့စီစီအသားစံလေးဖြစ်လာတယ်။ဖြစ်ပြီးတော့မှဒီပြည်နဲ့နှလုံးပုံလေးစားလာတယ်။အစစ်တက်ပြီနော်။နောက်ပြီးတော့မှတခါကောင်းရလက်ရည်ပေါ်ပြီးခက်မှ900ခေါ်တယ်။ဘုလို့ပိုင်ခြင်းပဲဖြစ်ခဲ့တာ။ကောင်းရရဲ့လက်ရ90ကျောင်းရ90ဆိုတော့ဘယ်လောက်ရှိမလဲ။အားဘူး။အဲ့ခက်မှ900ပေါ်လာတယ်။လေလေပြီးတော့မှလည်းအဋ္ဌကံနဲ့ဆက်ပြီးထောက်ပံ့နေခေါ်တယ်နော်မမြင်နေတဲ့ပြင်အားလည်းထောက်ပံ့နေကံရှင်ထောက်ပံ့နေကြောင်းနဲ့သူသိစင်များလို့ပေါ့ပြင်ပြင်နဲ့မျိုးစင်လို့ပေါ့နော်မှပြင်မရှိသူတည်းလည်းအစီလေးရတယ်ပြင်မှချက်တယ်ဖြည်းဖြည်းနဲ့သူကကြီးပါမလားလားဒါကတော့အဋ္ဌပါလားနောက်ညလေးဆိုရင်ပြီးတော့မှရွက်ကလေးတွေပေါ်လာရင်အဲဒီရွက်ကလေးအချားလေးကိုဖြတ်ပြီးနန်းကြည့်လိုက်ရင်အနံလေးကမရှိသူတယ်ဒီနန္ဒီပါလာလားသိဆန်းကြလားအဲ့တိုင်းပဲတိတ်ကပြုတဲ့ကံတတိတိုင်းဘင်းနဲ့ပေါ်လာနောက်မျက်လုံးအိမ်ကြီးဆောက်တယ်ကံတောက်တာနော်ဘယ်သူမှလုပ်ပြတာမဟုတ်ဘူးလုပ်တဲ့ကံအရှိန်ပဲနန်းတကောင်းနေရာဖရဲချက်ပါသုံးဆောက်တော့တာအဲ့ဒါကိုတက်လက်နဲ့ဆင်းလို့ဝိုင်းနေနေမှာပါလာနော်ဒီနေ့ပုံလေးပြောင်းမှာဆိုရင်ဒီနေ့ပြန်ကြည့်လိုက်အောင်နော်အဲနမတိကွက်ကဒုလိပြီးတော့အဋ္ဌကာရအကြောင်းဆိုတာခေါ်တယ်နော်အဋ္ဌကာဒီလိုပဲဝိဇ္ဇာဖုံးလို့ဆိုမှအားစိတ်ခဲ့တဲ့သုမြတ်ခေတ္တကြောင့်တဏှာဥပါဒံကံဆိုရှိခဲ့တယ်နော်အဲ့အရှင်ဘုံကြောင့်လို့တဲ့ဒီကံဒီမှာသူဖြစ်လောက်တဲ့အရှင်ဘုံလို့ပုံပါသူဖြစ်လောက်တယ်ဗျာလေအရှင်ဘုံအဲ့အရှင်ဘုံတက်တည်ကြောင့်လို့တည်တဲ့အခါမနှလုံးလေးရက်ရက်ရှင်းပဲတဲ့သုတိပရိသတ်ကြီးခေါ်တယ်ဒီခေတ်ကဘာနဲ့တူလဲဆိုရင်အေးမင်းနဲ့သာဖို့လိုပဲဘယ်လုံးတစ်ထောင်တစ်ထောင်ဝေးပြီလေအဲဆက်ပဲရနေဆိုတော့မန္ဒီယာလေးလေးကို၄000လေးရေးလိုက်လို့ရှိရင်လည်းထဲလိုက်ရင်ဝိုင်းပေါ်ပါမလားဟော၄000ပဲတော့ပေါ်လာကာလမကန်းတော့အဲကြီးကပြတ်မသွားဘူးမသွားပေါ်တယ်ဟောမဟမ်းဒီခေတ်ကပြောက်လို့မနံကောင်းဘူးအခုသိပ္ပံဉာဏ်များနဲ့တော်တော်ကိုသူတို့ထဲဝင်စင်တာတရှိမှားတဲ့စားတဲ့မကောင်လူတော်ပို့လို့ရမလားလားရှိတယ်မှန်တယ်ရှိတယ်ပြားလိုက်တဲ့ကံလည်းရှိတယ်နော်တကောမင်းရဲ့အားကောင်းတဲ့ပုဂ္ဂိုလ်များစိတ်နဲ့ကိုတသားတဲ့ဖြစ်သွားတဲ့အခါမှာဒီမှာထရင်နဲ့ပိုက်နေကြောင်ပြုတ်လည်းလို့ရှိဒီကပျောက်တယ်ဘုရောက်သွားတာရှိတယ်ဒီဘက်ကနေမြေကန်းဆိုရှိဒီဘက်ကနေပျောက်ဘက်ကတက်ရောက်တာပို့လို့ရတယ်သိပ္ပံဉာဏ်များပြောတာတဝါကြတယ်လည်းမလားဤသူပဲဒီကံကြီးမှကြာတော့လည်းပဲဝိအရှင်ဘုံကြီးဟာတွေ့င်းတွေ့င်းနဲ့အေးရအူရနဲ့ဆိုင်နေနော်ခုလိုအရှင်ဘုံကလူဖြစ်တော့ပြည့်ဖွဲ့စည်းဘုံလောက်ရှိတိုက်တူပြောင်းနေလို့ကပြလုံးလေးရက်ခဲ့တော့လူတန်လေးမိတာပဲအေးမင်းနဲ့စားမှုလို့နော်အဲ့တော့ကာလမချသွားပြီးလိုက်တယ်အဲ့ဒီအချိန်မှာဘုရားရှင်တို့ကြီးကဘလို့ပြောလဲဆိုတော့မင်းရှင်ကနော်အမိဝိုင်းရင်ရဲရဲကိုပဲအလုံးမှာထည့်လိုက်တယ်ပြီးတော့အိပ်ပြောတဲ့လူလိုဖြစ်သွားတယ်အေးမှာအကြောင်းလေးတိတ်ပါပြီအိပ်ပြန်လာတယ်နော်ပြီးရင်အိပ်အဆင့်ကိုဖျားရှင်ကစာမှန်ကျတော့စလုံးနဲ့ပေါ့နော်စကားနဲ့တမန်တာဝင်ရင်းအဆင့်လို့ခေါ်လိုက်တယ်ဘယ်လိုခေါ်မလဲမန်တင်းနဲ့တွေ့ဆက်မှာပြီးလိုက်ပြီနော်ရုပ်နဲ့တစ်ပေါင်းနဲ့ဖြစ်တော်မှန်ဖြစ်သွားတယ်တို့တော့ထင်ရှားရကျတော့ဝင်ရင်းအဆင့်နဲ့ခေါ်လိုက်တယ်မသိတော့နော်အိပ်ပြောလို့ဖြစ်နေပြီနော်ပြုတဲ့ကံအချိန်ကအမြဲတမ်းအဆက်အသွယ်ရှိတယ်။အမြဲတမ်းပဲဆက်သွယ်နေတယ်နော်။ဒီကံနဲ့ဥပမာပြရမလဲဆိုရင်ဒီခေတ် TV စက်တီရှိတယ်မလား။ညမအတန်ညောင်းလीနိုင်တဲ့အောင်အဆက်အသွယ်ချိန်လိုက်မယ်။နိုင်တဲ့ရလို့ရှိရင်နိုင်တဲ့အပြတည်းအလဲတစ်ချက်အလဲဝင်မနေဘူးလား။ဝန်တန်မြင်ရလား။မြင်အောင်တော့ဒီမှာစကရင်ခေါ်တဲ့ချိုးတဲ့အခါကျရင်ပုံကပေါ်လာတာ။
นั่นแหละมะทุเรศน่ะจะปวดมะไอ้ไดเมะบ่เป็ดมะล่ะผู้นั่นเสร็จไปล่ะกันเสียเท่าป่านนะเนาะตะนี้อ่ะที่ตุ๊ญ้าอูตักแก่ได้กันนี่ตะอ้าญ้าเลยสิเนาะไปแท้มาเลยตีไปထည့်ပြီးလို့ရအောင်ဖဲမှန်တီးပြီးတော့ဆက်ဆက်သွားဆိုဟောပါ့မလားဖဲထဲမှာနေလေးဖို့အကြောင်းပေါ်လာပေါ့တက်တူပါလိမ့်မယ်ဒါသူများကိုဆွနေကတ်ခဲ့တယ်အဲ့ဒါရှင်အောင်ထောက်ပံ့နေတယ်သူကြီးကလည်းရှိနေတော့အဲ့တက်တူပိုင်းတော့တဲ့မမတည်ဘူးတဲ့နာမအမျိုးအသားတွေလေးဖြစ်လာနော်ဒီအသားတွေဒီပြုစီတွေတူတူကြီးကြီးနေတဲ့သလုံးပုံလေးစားလာတယ်ဒါကြောင့်ဘုန်းကြီးအမေကမှသွားဟောတော့ဆရာကြီးတယောက်အိမ်မှာသွားတော့ရလောက်ဒီမှာပြေးနေနိုင်တဲ့သူတိအနာမေးတယ်ဒီပိုက်ကသူကမန္တဟာရပြောတော့ပြီးတော့ဘုရားတဲ့တဏိသားကိုတဲ့ဆက်နေတယ်စောင့်ကြည့်ရတာဘုန်းပြောလို့ဒီအသားတွေနေရာလေးကြာမှာဖိမိနဲ့တည်ရင်ကြီးနဲ့နှလုံးပုံလေးစားလာတာလေဘယ်ချိန်စားလိုက်မှလည်းမသိရဘူးအဲ့ဒီမှာနာယုတ်ဆင်းလို့ဘုရားပြောတယ်ပြာကြလို့လာတာเนาะနာယုတ်စဉ်းစားပြီပထမနှလုံးကိုမရှိသေးဘူးเนาะနောက်အသားတွေကြည့်ကြမှာနှလုံးကိုလေးစားလာဟမ်ပေါ့နော်အဲပြီးတော့မှတခါပြီးတော့ခက်မှန်တာကပေါ်လာပြီးတော့မျက်လုံးပုံကြီးအဆောက်ကြီးဟောနာနှာခေါင်းကိုစိတ်တော်ရချက်ပါဆုံးပေါ့เนาะဆိုရင်ဒီခြင်းကိုပြရခြင်းကတတ်လာရနာလို့ခေါ်တယ်လို့ခေါ်မလဲတတ်လာရနာအနည်းအားဖြင့်သာနိယိနောသာအပေါင်းအာယတနာသာအပေါင်းအာယတနာသာဆို6ခုပေါ့နော်အာယတနာဆိုတာဒီစိတ်စိတ်တည်းကိုဖြစ်ခွင့်ရတဲ့အကြောင်းအကျဉ်းတည်းလို့ခေါ်တယ်အာရုံရောအဖျားလေးပြအနန္တန်းစံပြီးတော့ထိရင်သိနိုင်တဲ့ဉာဏ်လေးကို6ခုဖြစ်ပါတယ်ဆက်ကြည့်တယ်နော်အဲစိတ်မြင့်သိတိုင်းလည်းနော်ဆရာကတကယ်အစ်စ်တရားအောင်ဟောတာကိုအကြောင်းဟောနေတာမှန်ပေါ့လားကြည့်လိုက်မယ်နော်ပါမယ်မင်္ဂလာဆိုလို့မျိုးမယ်ရောကမြေဆုံးပါတယ်နော်ကိုအကြောင်းကိုတိအောင်ဆိုစားပါတဲ့နောက်ကိုလန်းလေးကိုဒီကိုလန်းကိုရှောက်ပါတဲ့ကိုလိုကိုလိုပါတဲ့ကိုညာကိုနေပါလို့ဆုံးပါတယ်ကိုအကြောင်းကိုတိအောင်ဆိုစားပါတိကပါရောကိုအကြောင်းကိုတိအောင်ဆိုစားပါနောက်ကိုတကယ်ရှောက်မယ်လန်းလေးပြီနော်သူများတွေရှောက်ပြီးမရှိမလင်းနဲ့အဖက်ပုဂ္ဂိုလ်ကမှတခြင်းနေဆိုရင်ဆိုတော့ဖြစ်နေရင်အောင်မြင်တယ်ပြီဆိုတော့မလုံးချင်နေဘူးမောင်လာမင်းသားတို့ဘောကြိုင်မင်းသားနဲ့မလုပ်ရှင်နေဘူးမင်းနဲ့မင်းနဲ့ရှောက်ပြီးတော့လမ်းကြောင်းတွေပြောင်းနေလို့ရှိရင်တို့တတ်ပါမလားတက်ဘူးကိုနဲ့တက်တော့မယ်လမ်းတလမ်းရွေးလိုက်ပါမောင်လာအဲ့လမ်းလေးကိုပြည့်စုံတက်ရှောက်ပါအစည်းပြည့်ရင်တတိယလမ်းလေးပဲပြေးပြီးရှောက်ပါမောင်လာတွေ့ရရှောက်ပြီးတော့စိတ်ကိုရင်နေလို့ဆိုရင်လမ်းကြောင်းပြောင်းမနေဘူးလားတက်ကိုလမ်းလေးကိုရှောက်အောင်ရွေးထားတော့မောင်လာကိုလမ်းကိုရှောက်အောင်လေပြေးကိုလို့ကိုလို့အဲ့တော့ဘုရားတော့တမယောက်လျှောက်မလို့နေတော့ရမ်းမလို့သူကတရားထုတ်တယ်ဆိုရင်နိဗ္ဗာန်သာရောက်မယ်ဆိုရင်တခြင်းဆိုရတူလားဘုလိုကြည့်ရတူမလားအဲ့ဒါကြီးရှောင်းရမယ်အချိန်တိုင်းကကိုလန်းလေးကိုဖြောင်းသွားကိုလန်းကိုကိုလို့ကိုလို့နော်နောက်တခါကိုရီးယားကိုနေအဲ့တော့ဘုရားကိုနေနေရမယ်နော်ကိုနေကိုနေရမယ်နော်ဘယဟန်းဖြစ်တယ်ယဟန်းကိုရှိတဲ့နာအကြောင်းမှရှိတယ်နဲ့ကဲဒီစီမရှိတဲ့စာကြီးတဲ့ညမရှိတဲ့ဆုကံလည်းမရှိတဲ့နော်။ကံအပြီးပြီရှိမှရှိတယ်လား။ရှိဘလုံးမရှိမှရှိတယ်လား။အဲ့လိုပဲယောဂီတဲ့ယောဂီတယောက်လူလဲလူတယောက်ပေါ့။ဟုတ်ပေါ့လား။ဒါလည်းတော့ကိုယ်တိတ်ခံတဲ့ကိုယ်ယောဂီကကိုယ်ဉာဏ်ကိုနေတိုင်းရမှာပေါ့။အဲ့လိုနော်။ကျားဆုံးမတဲ့တိုင်းဆုံးမှာလားနော်။အဲ့ဒါနမတိကကိုယ်အကြောင်းကိုသိအောင်လုပ်ပါ။သိအောင်ကြိုးစားပါမှန်းနော်။ကိုယ်သားကိုသိအောင်ကြိုးစားပါနော်။ပြင်လိုက်နော်။ကိုယ်လုံးကိုလုံးပါကိုလန်းကိုဖြောက်ပါကိုညာကိုနေပါဓမ္မတိကအဖြစ်ဆုံးပဲအလုံးမေးနေတယ်ကိုအကြောင်းကိုသိပြီလားလို့နေတယ်မသိပါဘူးမသိပါဟုတ်တယ်ကိုအကြောင်းကိုသိတယ်မထင်နဲ့နော်ဘုန်းကြီးတို့ကကိုအကြောင်းကိုအကုန်မသိဘူးဘုရားတစ်ပါးကအကုန်သိတာနော်ညာမညာနှုံးပြီးဒီကိုမလွယ်ဘူးကိုအကြောင်းကိုသိပြီထင်တာမှားမပြေကိုရောက်တာကိုမအကုသို့ဖြစ်တလားကုသို့ဖြစ်တာတော့ဆိုမခွဲတတ်ဘူးဆိုရင်ဘုရားတဏ္ဍာရွေးနာရောက်တာတဏ္ဍာနဲ့မတွေ့သေးဘူးခေါ်တယ်တဏ္ဍာတော့ငါပြီးတတ္တနာမှာကုသို့ဖြစ်ပါတလားအကုသို့ဖြစ်နေပါလားလို့မသိရင်တော့ကိုเจ้าကိုသိတယ်မခေါ်ဘူးဟုတ်ပါလားအဲ့လောက်တည်းအခြေခံမှမသိလို့ရှိရင်တော့သူပြေပြေမနက်ဘူး
ไอ้ปู่ว่าชั้นน่ะเนี่ยจองไม่ရှိဘူးแต่พญามาราเนี่ยตองอาสาเนี่ยปโยหาบ้าเนี่ยพญาแล้วไม่อยู่กูมีบาแล้วไม่อยู่ดีเนี่ยเนาะเออนี่แหละญาณนี่ว่าตาตองนี่ไหนเนี่ยชั้นน่ะเลยဆိုရင်ไอ้ปู่ก็อาหางน้ําขอเลยรู้ขอมั้ยครับไอ้กะตัวเนี่ยกันอาหางหมดไม่ชုံးนี่ล่ะไม่ได้ทําไม่ผิดอาหางน้ําขอเลยว่าพี่แกตะบ้าดิตุยเปลี่ยนไส้ทานโนမကူတော်နဲ့မှာပေါ့ဒီမှာတရားဉာဏ်ရှိနေတယ်ဟုတ်ပါပြီနော်အဲ့ဒါကိုပုံကဲဖို့ပြီးတော့ချက်စားနေတယ်ရောင်းစားနေတယ်အဲ၄၅၆လတနည်းဆိုစားလို့ရမှာပေါ့ဟုတ်ပါလားထပ်မဆိုင်လို့ရှိရင်ကိုယ်မွားရင်လွယ်ပါလားမလားဟုတ်ပါပြီဟုတ်ပါလားအဲ့ဒီတိုင်းပဲပေါ့ကြည့်လိုက်ပြီနော်ရှုရဖြုံးကြပဲတကယ်ပေါ့လေပြောဟာပါသွားလိုက်ကြရုပ်ရှင်ကြီးလိုက်ကြဖြုံးလိုက်ကြပေါ့နော်အဲပြီးမာနတက်တယ်အဲ့မကုတ်ကိုမတိတာငါဒီငါရဲ့သွမ်းအားနဲ့ဒီနေ့ဝေဘလောက်ဆံနေလဲပြိုင်စားကြည့်ပြီးရတယ်လမနာကြီးနေရှိတယ်နော်ခုသွမ်းအားနဲ့ဒီနေ့ဝေတောင်းပြောင်းဆံနေလားလို့ပြန်ရှာကြည့်ပါလားသိကြည့်ပါလားမိဘအချိန်ကနဲ့တိတ်ကံနဲ့ကလမ်းမထောင်ရင်ငါဟုတ်လာပြီဖြစ်နေတာဟုတ်ကိုယ့်ရဲ့လုံးနာကိုလေးရနေနော်ကိုယ့်ရဲ့သွမ်းအားနဲ့ဒီနေ့ဒီမောင်စားပြီးနေလေဒီရှိကိုပြန်ကြာကြည့်ရမှာလေအဲ့ဒါမလီပဲနဲ့အတ္တမနာကြီးပြီးတော့ပြောတာပါဟနေလို့ရှိလို့မပေါ့တောက်ဆိုလို့ကိုကြောင့်ကိုပြီးအောင်ကြိုးစားလေဟုတ်ပါလားပြီးပါတော့ချေလွန်အာကြီးလို့တာသိမိလို့မျက်နှာမြင်မှဆိုလို့မျက်နှာမြင်မှဆိုလို့ပြီးနေတာပဲမေတ္တာများတာနော်ဒါမှမဟုတ်အဲ့ဒါကိုမာနတက်ပြီးတော့တောင်းကြနေတာအများကြီးဟုတ်ပါလားတက်လိုက်တယ်နော်ငါရဲ့သွားငါရဲ့အာနဲ့ဒီပရိယောက်ကိုအနောက်ဆောက်ကြောင်းနေတယ်လေဝေဘလောက်ရအောင်ရှာနေတယ်လေထောင်ကြည့်ရမှာသမောလားအဲ့ဒါမပြင်းမင်းနဲ့အတ္တလမန္နာကြီးနေတော့အချိန်နေမသွားဘူးအဟောင်းသာခေါ်တယ်တယ်လေလားကိုယ့်ရည်တွေကိုဖြည့်နေပြီကိုယ့်ရဲ့ဝိရိယလုံးလံနေဝေမင်းများရှာနေပြီတော့ပြန်ပြုနေတယ်ဆိုတာရည်ရှင်းကောင်းပေါ့သမောလားကျုပ်လည်းဆိုမနန်းတော်တယ်အတ္တကလေး20လောက်ဆိုရင်ကိုယ်ပဲစီဝါရှာတတ်တယ်ဆိုတာနေသိလောက်ဆိုရင်ဟိုတတိပြင်းတန်းအများကြီးပဲဟုတ်ပါ့လားအဲ့ဒီဘက်ကိုမလှည့်ပဲနဲ့ဟိုကမှတ်တယ်မဲ့နဲ့ယတိလေပြီးတော့ပြောပါတုံးနေတုံးနေတာကိုဟုတ်လာပြီမန္နာကြီးလို့ရှိရင်ရှင်းနေပေါ့မှာမလားအဲတော့ကြာသွားလိမ့်မယ်ဘုရားမအရင်တော့ကြာသွားလိမ့်မယ်ဟုတ်ပါ့လားမိကဟောင်းကုန်သွားရင်ပြစ်ကပြန်စားရင်မလွယ်တော့ဘူးဒီကရုတ်တဲ့တည်သွားလို့ရှိရင်ဘာတော့မှမတည်တော့ဘူးအရင်ဆင်းရသွားလိမ့်မယ်ဟုတ်ပါ့လားအချင်းရတံမှုထားတယ်အချင်းကြီးတို့ကိုဆွမ်းသာဖြစ်ရမှာဆက်လိုက်ရရနော်ကုသိုလ်လည်းဖြစ်ရတယ်ကုသိုလ်ရဲ့ပြောင်းကြီးတယ်ဆရာဟောတိုင်းပေါ့မင်္ဂလာတုံးနဲ့အညီဘာဝတိစင်စာတိတ်ပင်စာပါရမလားရှားမယ်လေသဘောလည်းကြိုးစားဆက်လိုက်နော်မင်္ဂလာတုံးဆောင်မှာအချိန်တိုင်းဟောရမှာပြိလာလို့မကြည့်လို့ရှိရင်တိုးတက်မှုရှိပါမလားရှိပါဘူးရေးကြည့်တယ်နော်ဟုတ်ပြီအမင်းနံပါတ်၄ဆက်မှာနေမယ်ဖုန်းလို့ခံနေရတာကိုเจ้าကိုပြောင်းယူတာပါเนาะယူတာလို့ပြင်เนาะဘုန်းတော်ကိုယ်တိုင်လည်းကိုเจ้าကိုအကုန်မသိဘူးဆိုအเจ้าရှိပါတယ်ခုဘုရားတရားနာတော့ကုသကုသတော့ထိုက်တယ်လောက်ကလေးတရားစင်တော့တည်ပြီခဏနိဗ္ဗာန်တော့ထိုက်တယ်လောက်ကတည်ထားပြီသို့တော့တကယ်မသိတဲ့ဆိုတော့အเจ้าမှားမှုအောင်သွားတိုက်ချိန်မှာနာမအတန်တိုက်ရှင်ယတိမအရှင်တိုက်ရှင်ပေါ့เนาะဘုရားဆရာမတိုက်တဲ့ခါမှာခဏငါးပါးဖြစ်တာကိုတကယ်မသိဘူးလေဒီပါလားဒီပေါ်တိစီရင်စိတ်တွေရေလေးဖြစ်တာရောဘယ်မတိပါမလဲစိတ်ကိုမြင်ရပါမလားမမြင်ပါဘူးစိတ်ကိုမြင်ရပါမလားမမြင်ပါဘူးဟုတ်စိတ်တိ52ပါးမှာသုစုခွဲတော့ဝေဒနာရဲ့ဒိညာရဲ့အဲ့ဒါပါရောစိတ်တိတ်တယ်မလားအဲ့ဒါကိုမြင်နေရအောင်ထင်ရင်မှားလိမ့်မယ်စလုံးကြီးတွေကဆိုတည်တာဆိုတာတကယ်တော့တကယ်ပေါ်နေမှမမြင်ဘူးတကယ်တော့ဘုလို့တည့်ရဲ့အာရုံမတိဘူးသဘောလားတောင်မို့လို့ဒါရီကအွေးမဲ့မသိတော့ရခုတောင်ကိုတကယ်သိတဲ့ပုံစံမပါလေးဘူးတယ်လေနော်တခါထိုင်တွေးနေနေဘဝပြောင်းပြောင်းသွားတာလေတကယ်သိပါမလားတယ်လေနော်တောင်မို့ထဲထဲဝင်နိကတ်ဆုံးပေါ့နော်အမှန်တရားကိုချင့်ကပ်ပြီးတော့နိကတ်ဆုံးမြင်နေရင်တော့တော်တော်ရှင်းနေကောင်းတာသဘောလားအွေးမဲ့မသိတော့မှာပါလေအမှန်တရားကိုနိကတ်ဆုံးကျင့်ကပြီးတော့မြင်နိုင်တော့ရှင်နေကောင်းတယ်။ဟုတ်ပါ့မလား။ဒါမျိုးအလုံးတည်ထားရမယ်နော်။ကိုယ့်အကြောင်းကိုသိအောင်ကြိုးစားရမယ်။
ကိုလမ်းကိုလမ်းကိုရှောက်တာချင်းတယ်နော်တရားရင်လမ်းကိုရင်ပြုလိုက်နော်ကိုလမ်းကိုရှောက်ကိုလို့ကိုလို့ကိုနေရာကိုနေတဲ့ဒါလည်းမလားဟောပြီနော်ကြည့်ကြောင်းရည်နဲ့ပြန်သားပါအောင်နော်ပြီးတော့ဘုရားရှင်ကကိုယ့်ရဲ့ဖြစ်စဉ်အမှန်ကိုဘုရားကသိအောင်တဲ့ပြောတာနော်ဟိုအနိကံဆုံးရရှိပွားမှာစခဲ့တာအမိမန်းတန်နေမိတာစခဲ့တာတန်နေမိကသာလေးကိုပြန်ပြီနော်တန်နေမိကသာမှာအမှန်တရားငယ်တဲ့တွေ့တဲ့ကလေးမှာရဲရဲလေးကိုအာရုံယူပြီးတော့တိုင်းဖြစ်လာပြီနော်ဒီမှာရဲရဲလေးကိုတည်ပြီးတော့အိပ်တော်တဲ့ကလေးဖြစ်သွားလိုက်တဲ့အချိန်ကဝိညာဉ်စဉ်တဲ့မတည်ဘူးတဲ့နော်တတိတော်ဘူးတဲ့ပြီးပြီကံကြီးရထပ်ပန်တာကြောင့်မလို့အမျိုးအသားတိုင်းဖြစ်တဲ့အချိန်မှာလူကြီးတွေပျော့စီစီလေးခေါ်တယ်နော်အမျိုးဖြစ်တဲ့ပြီးတော့မုံရွာသေးတဲ့သူတော့ပျော့စီစီအသားတိုင်းလေးအဲ့မှာနှလုံးပုံလေးစရင်ဉာဏ်ရုပ်စင်တဲ့ကျမ်းမလားပြန်မှခက်မှန်ကားရပေါ်ပြီးတော့ဆွမ်းရချက်ပါစုံအောင်ဒီဆောက်နေပြီနော်တက်လိုက်တာဒီနေရာမှာပဲသူ့နဲ့သူဟာကိုတွေ့တဲ့ကံကြီးရဲ့တက်တည်ပေါ်တော့တာပဲတက်တည်ပေါ်လာမယ်နော်ဘုရားရှင်ကြတော့ဒီနေ့မှာတဟန်းကြီးကဘုရားရှင်ရဲ့အကြောင်းကိုသိနေတဲ့ဘုရားမှာအဲဒီသူ့ကိုပြီးပါဘုရားအားထုတ်ပြီးတဲ့ခြေတရားဆွနေတယ်နော်ထင်မြင်ကြီးဟာတခြားတရားတွေကိုဟောတာကိုနားရပါလေဒါပေမဲ့တဲ့ထင်မြင်ကြီးရဲ့တဏ္ဍာမှာပါတဲ့မျိုးလုံးဒီစာပုံလေးအကြောင်းနားအကြောင်းသွားအကြောင်းရှာအကြောင်းတာရင်ကြောင်းစတဲ့ပြေလက္ခဏာ32ပါးဖြစ်ပေါ်တဲ့အကြောင်းတွေဖြစ်ပေါ်တဲ့အကြောင်းတွေပေါ့နော်ဒါတွေကိုတဲ့ဘုရားမဟောသေးဘူးတဲ့အဲဒီပါဘုရားမဟောသေးဘူးတော့ပြန်မဲ့နော်ဘုရားရှင်ရဲ့ဤသို့ကုန်ပြီးမြင်လို့ဘုရားကိုဒီကဲဒီဝေးဆိုရင်တော့မှာပဲသလုံးပင်တဲ့တော့တော့တတ္တိလေးကိန်းတာကိုအဲ့လိုက်မလားအဲဘုရားရဲ့ဒီလောလက္ခဏာဖြစ်ပုံနဲ့အတိတ်ကတွေ့တဲ့အကြောင်းရင်းပေါ့သတိဖြစ်တဲ့အကြောင်းရင်းခေါ်တာနော်ပြည့်စုံနေပါတဲ့တွေးပြီးတော့လာပြင်မယ်ဆိုရင်တော့အထူးကြောင့်ရှိတယ်ဟုတ်ပါရဲ့ဆရာမျိုးလေးလာနော်ဒီဇာတာဇာတိဆိုတာဇာတိဖြစ်တဲ့အကြောင်းကိုပြောတာပါအဲ့လိုမလားဖခင်ရဲ့ပုံမှန်ဇာတိမှမိတဲ့အကြောင်းရင်းကိုဒီနေ့ဇာတာလို့လည်းသုံးတယ်ဟုတ်ပါလားဒါဝီညွှန်းတာပါတဲ့ဇာတိဖြစ်တဲ့အကြောင်းပေါ့နော်ဖခင်ပြည့်စုံနေပြင်ကြတာတွေးပြီးတော့အလုံးလေးကြည့်ရမယ်ဆိုတော့အထူးပြောကြမရှိဘူး။တောင်းပြောတာနော်။ဒီပက္ခကတော့ကြည့်ပြီးတော့တကယ်ချစ်ပြီးကျေနွေရင်လည်းပဲဘုရားကနှစ်ခုနဲ့ရောက်ထီးပြီးဥခိုက်တာတကယ်စအမနာများ။ဟုတ်ပါလား။ဘုရားမော့ဘူးရဲ့နှစ်ခုနဲ့ရောက်ထိုင်တတိကိန်းမတော်ဘူးလား။သူတော်ကြိုးပြီးကိုယ့်ချီတော်ဥခိုက်တဲ့ပုံလေးပေါ်လာမှာပဲ။ဒါမြင့်တာပြောတာ။သိလိုက်မလား။နော်မြန်မာနဲ့ဒီကြည့်ရတော့ဘုရားရှင်ရှင်းခဲ့တဲ့အကြောင်းရင်းဇာတိဖြစ်တဲ့အကြောင်းရင်းတွေပြောတာ။ဒီနေ့ဒီကိုပြေးပြီးတော့ဖြည့်လိုက်လို့ဆိုရင်ပြောကြမရှိအောင်တတိကိန်းတော်ဟုတ်ပါလားကိုယ်လည်းလေဒီတိုင်းပဲအဲ့လေလေလေဒီလိုပုံပုံကြီးအများရဲ့လေးစားမှုပြုခန်းတာပေါ့ခုနကသာလေအဲ့ဒါပြောတာနော်မှတ်သားပါရစအောင်နော်ပြီးတော့ဒီနေ့မှဘုရားကိုကြောက်ရမလို့ရတော့ဘူးဘုရားရှင်ကခြေွားတော်ကိုစပြီးတော့အမင်းရှိတယ်နော်ဒီနေ့ပုံဟောပြီးကြီးကထာမှာဘုရားတို့ကြတော့အတိုင်းကတူမှရက်နေတယ်ชีวะมันดีพระอาจารย์ชีวะก็ที่ดีอย่างเนี่ยกันเนี่ยทับกันเนี่ยแต่ไอ้เฉิงเนี่ยมีแต่ธรรมะเนี่ยปุถุชนเนี่ยปฏิบัติเลยสิเนี่ยพระอาจารย์อดิขันเนี่ยสุริยะชะได้ไอ้นอกไม่สุขเนี่ยอดิขันตาอยู่ขอเลยกูว่าตัวเนาะดีดีเวลาพระอาจารย์ชี้เรายังมาญาณีบัณฑิตเนี่ยเฉยลงได้ได้เต็มชินเนี่ยก็บาเต็มอ่ะเนาะခင်ဗျားမနေ့ဒီမှာအလောင်းတော်ကြီးသူ့မိသားဆိုတာသူကတစ်ထေးသားပါပဲသူ့အဖေမိနေမရှိတော့ဘူးအဖေကမရှိတော့ဘူးကလေးဘွားတွေကတည်ပါကြတာဟုတ်အဲအမွေတွေကအများကြီးရတာအထေးဘွားလည်းတည်ထားရတာဟုတ်သူ့တည်ပြီးရတော့အဲ့ဒါဘယင်ကနေပြီးတော့ဒီပစ္စည်းတွေထိန်းထားရတာသဗ္ဗန္နာလေးကိုအထမ်းရတယ်ဆက်ကြောင့်နေတဲ့အရွယ်ကြတာမှာဗန္နာလေးကသူ့လိုက်ကြတာသူ့ဖေတို့ဖြစ်တော့ထာကြီးနဲ့ခေါ်တယ်နော်။တိုက်ကြတာကမဟာဗုဒ္ဓနာမင်းဝဆက်ပြီးရေးထားတာနော်။ဖတ်ကြည့်ကြ။တအားကြီးကြတာ။ဘုလို့ဒီလိုအလွတ်ပြောလို့တော့မလွယ်လာဘူး။ဒီဝိထေတွေဆိုလည်းပဲအများကြီးပဲခုံတော်ကြီးနေနေတဲ့။နောက်ယရနာတွေဖြေတွေလည်းအများကြီးပဲ။နောက်လေးတွေကလည်းအများကြီး
ငါရီနဲ့ဆီတော့အများကြီးဖြစ်နေတာနော်နောက်ဆယ်ကြီးတွေခိုင်းတွေအများကြီးဆိုတော့လိုက်ပြန်ပြီပြီးပြီးတော့လမ်းမှာတွေးတယ်နော်ထိုင်ရင်နဲ့ဒါတော့အများပြားပြီးတော့ပြီးခဲ့တဲ့ဥစ္စာကလေးတွေကိုသူရအဖိုးဖွားဖေးမိရတဲ့တသက်ဘဝမှာတသက်ဘဝနော်ตาเอาลูกอยู่บนบ้านไหนนะดีเลยตาเอาเอาเองเลยตาบ้านมาเลยลูกเบยลูกอยากมาเลยลูกเยอะเลยนะแล้วหนูอ่ะไอ้เนี่ยเนียนกาวเลยนะแล้วเนียนกาวน่ะรู้พอกูเนาะถ้าญาติคุณมาปาล่ะสึกกันอยู่ภยาจิตมันจันทร์คุณติชีบลาชีอ่ะนะคุณติชีแล้วปัจจติติชีบลาชีเลยก็ได้แต่ก็ชื่อได้นะพอเนาะเอาลูกเตียนเนี่ยก็ไม่ดีเลยတဲ့တင်းကြီးဆိုတာကွဲတဲ့ဒါလည်းမှဖတ်ရင်တော့ရှုပ်လာပြီနော်ဖတ်လို့မရဘူး။ဒါလည်းမိကြီးမှာတဲ့တင်းကြီးဆိုတာတင့်တယ်မှာ၃ညအလုံးပေါင်း140လောက်ကပါတင့်တယ်မှာ၃ညအလုံးပေါင်း140တင့်တယ်မှာ၃ညအလုံးပေါင်း140ဆိုရင်အများကြီးနော်ဒီကိတော့တန်းတန်းကြီးထုတ်လို့မရဘူးနော်နာမည်တန်းတန်းကြီးအောင်များတယ်။140ဆိုကပါခေါ်တယ်။အိပ်ပြာကပါပေါ်လာလားပြီးရင်ပြတ်သွားလားအဲ့ဒါကလည်းဒီကူပေါ်လိုက်တက်လိုက်လို့အဲ့လိုအချိန်ပေါ့တင်းနံမှာ၃ည140တက်တည်းကြီးခေါ်တာနော်အဲ့တော့ဘုရားရှင်ဘုရားစိတ်ကသန်းပြီးတော့တိဆောက်လာတာကခုနှစ်တည်းရှိတယ်အဲ့လိုအချိန်နော်သာသနာများမလာဘူးနော်ဟုတ်ပြီနော်ဒါကနှုတ်ကနေပြီးတော့တဲ့ဘုရားရှင်ဘုရားဆက်ဆက်တဲ့ဆူတောင်းလာတာကကိုတင်ရှိတဲ့ဘလို့ရှိရလဲကိုတင်ရှိခုနှစ်ခုနှစ်ပေါ်တော့မလာနဲ့ဆက်ဆောင်ပါဘူးလူအားများလာလို့ထက်တန်တော့မှညာဒီပန်းစင်နေတဲ့အည်တွေးရှိလာအမင်းတို့လည်းရှိရမယ်ကုသိုလ်အားလည်းပြရမယ်နော်အိမ်မှာယူမယ်စင်နေရပြီးသားအည်တွေးရှိရမယ်အဲ့တော့မှဘုရားနဲ့တွေ့တော့ညာဒီပန်းစင်ရတာဟုတ်တယ်နော်အဲ့တော့ညာနဲ့မနကောင်းတဲ့အချိန်အဲ့မှာခုနညာကောင်းတော့ဟာတဲ့ဖခင်တဲ့သူတစ်ခါပေါ်အောင်ဒီပစ္စည်းတွေကိုတဲ့အကုန်ပအောင်ယူကြတယ်တဲ့အကုန်လုံးအာမင်ตาอยู่นี่นานหน่อยเนาะเตยมันต้าชอกดิเนี่ยอะล่ะอาลงกูหลุเวไปบาเนี่ยหลุเวไปบาถ้าเตยอะไรเนี่ยพวกเราเนี่ยปิดตรงนี้ได้เนาะขึ้นไปเลยตะวันตาอ่ะมองจริงๆถ่ายไปก็คงน่ะแค่นั้นอลุตมะเนี่ยจะคงอยู่เนาะแต่มีโลไฉ่ตาขึ้นตองญาไฉ่ตาอยู่จนเตยดีแหละอไปไปดิยินดีซะว่ายังไงได้ไปกูคงไปล่ะအဲ့ဒါတမျိုးလုံးလည်းပဲသိရတဲ့ပုံကရှိသလားပေါ့နော်ဘုံခေါ်လို့ပြန်အဲ့ဒါမကုန်ဘူးတဲ့အကျန္နာတွေတခါစွန့်ပစ်နေတဲ့အချိန်မွေးလာကြပြီးတော့ပုံစွန့်လိုက်တယ်ဆိုတော့ဒီတိအစဉ်ဝစားပြောင်းပြီးတော့တော်ထွက်သွားတာရှေ့ရတဲ့ကြာပါတယ်တကောပင်ရရတာအောက်မြင်ပြန်နေတာတဲ့ကြီးလိုက်တော့ကဲဘုံလိုရိုးပစ်နေကြည့်ရင်တော့ပါလာမလားပါတယ်မပါပါလာတာမတွေ့ရဘူးလေကုန်သားလည်းမြင်တာလည်းဒီအခုကုန်သားလည်းမြင်တာနော်ပါလာတွေ့လားဟိုတင်သားကြဘယ်လိုလုပ်လို့ဘာလို့တဲတယ်စဉ်းစားကြတာဒီနေ့မှနေ့ချိန်ပါပြီနော်ဥမာပြောမယ်နော်ဒီလိုပစ္စည်းတစ်ခုအကန်လေးတွေဘုန်းဘုရားပြိမိန်တွေရလာတယ်ဆိုတာနော်ဒီများလာတွေ့ချစ်ချစ်အကြောင်းကြီးနဲ့ဒီမှာပိုင်နေဖြစ်လာไอ้ทางนั้นย่าเลยสมานเลยอเวรก็หมดกูเนาะถ้าบอกนะตริฐานมาน้องจะไปอย่างเลยขะญาติตันๆนะแต่ตันไล่ได้เนี่ยติเตียชื่อเนี่ยค่ะเนาะตันไล่พยาธิผู้ชื่อเนาะทีโลกกันမျိုးเนี่ยปัดแต่เนี่ยอต้องทําอยู่กูชื่ออ่ะชื่อแกปูเนี่ยปะเนาะทวันตาหลุยเนี่ยสมานจี้ด้วยทวันตาใส่ท่านน่ะเอาตีไล่ท่านทวันตาชื่อล่ะเอาไปมาเอาခဏပြီးပြီးတော့တက္ကသက္ကံခန္ဓာပြီးတော့ပြောပြီးဝန္တာရဲ့ပိဋိပတ်တံဒီလိုသေးတော့တကိန်းတာအဲ့ဒါပြောအရင်ရှင်းခဲ့ကြလို့ဒီပစ္စည်းတွေတော့သုံးဖို့ပေါ်တာဘာမို့လဲလုံးကြီးရတယ်တော့ဘောဆန်းပြီးလားဓာမျိုးဓာမျိုးပေါ်ရင်ဘုရားတော်မဆုဘူးဘာမို့လဲပန္နာကြိုက်တယ်ဘုသူတို့ရှင်သူသာသဘောကျရင်အဲ့ဒါကိုကျူးပြီးဝန္တာရဲ့ဘုအဆန်းတာရတယ်ဒီတဲ့ကောင်ကသုံးလို့ရတယ်ဆိုလိုရည်ပတိမေဆိုင်သားလို့လည်းမထူဘူးကုသိုလ်မျိုးတွေချက်တရားခေါ်တယ်။မာရောဇာမင်းလည်းဒါပဲပြောနေတာနော်။သူက
နားဝဲနေလို့ဒါဟောဟောတယ်ဟောတာပဲဆိုစိတ်ဝင်စားကြဘူးကုစည်းဝါးရယ်မသိကြဘူးဘယ်အစီအပါအတွက်ကြောင့်လဲမီးလို့မသိကြဘူးနော်ဒါတရားဟောတယ်နဲ့ဟောတာပဲဆိုဒီလိုထင်နေတာမဟုတ်ဘူးစီးဝါးရေးပဲတယ်လေမလားသိပြင်မျိုးတွေချမယ်ရစနာနော်ဒီမြေကောင်းလို့အတိရတဲ့တတိရှိရင်ပြန်ပေါက်မလာဘူးလားတော့ကြီးတဲ့အခါကျတော့အတိမသိဘူးလားသိတယ်ဒီတလုံးနဲ့ပြီးပါမလားအများကြီးသိတာမြေကောင်းဆိုလို့ရှိရင်သိချေခံနေသလိုရှိရင်နှစ်စင်တော့ပြီးလိုက်ပြီလေဟုတ်ပါလားသုံးလို့မဆုံးဘူးအဲ့ပမာပဲလေဆက်ရမလားစိနေတဲ့တဲ့တစ်ဖက်သားတကယ်လူနေတော့သူ့ဘောင်သူ့ဘာထားလိုက်တယ်ထားပြီးသူ့ကိုပြည့်စုံသွားသိတိုင်းကြတော့ပြီးတော့လားဟုတ်ပါလားပြီးပြီဒါပြောတာသူ့ဘက်ကနေထပ်ပြီးပြောပြီးပြီအဲ့ပြီးပြီမှတ်တမ်းနဲ့ထည့်ပါအဲ့ပြီးပြီတောင်းမှာအစပြောတာလာတော့နည်းနည်းမလားဒီမှာတတိပါပါပြီနော်အဲ့တတိကြီးနေတဲ့ခါကျတော့တတိမီပါပြီအစအစတတိပါပါလားဟုတ်ပါမလားလောင်းနေစဉ်းစားလားသူ့တတိမီလို့တတိဝတ်တတိမီလို့ဒီလေပြီးရောဒီပစ္စည်းကသူ့တည်းဖြစ်နေတယ်။အမောက်လား။အဲ့တတိပါလို့ပေါ့။အပိုင်အဲ့ဒီညာပုံမှာပေါ့။ဒါလေးပြီနော်။ဒီညာလေးတစ်ချက်ရေးကြည့်တယ်နော်။ထပ်ပြီးဥပမာပြောအောင်နော်။ဒီသူတော်ကျိုးမင်းနဲ့တတိပါဝင်လေးကတော့ဘုရို့ခဏခဏတော့ဟောတာဒါထပ်ပြီးစလုံးတွေနော်။ဝိမာဏဝတ္ထုမှာယဟန္တာကြီးတွေသူ့ပြေစမောက်နဲ့အရှင်မြတ်ကြီးတို့ဖယားတံဖွင့်တော်ပြီးတော့လက်ပြုခဏခဏသွားတယ်ဘုရားလည်းဆက်နေရှင်နေရောက်တယ်နော်လက်တန်းတဲ့တမီးတွေမြင်တဲ့အခါတကောင်းမှုနဲ့တည်းလေလို့ဒီလိုပြပါတယ်ဒီညမှာလည်းဘုရားသိမ့်မှန်သမားတွေဆိုတော့ကန့်လန့်တဲ့ညလေးရှိတယ်ဘုရားမြင်ကန့်လန့်တဲ့ဘုရားလက်ပြုရှိလို့လားပေါ့အဲ့ဒီရှိလို့လားသူဆက်နေမယ်ပေါ့နော်အဲ့မှာဥလတ်တင်းဟောမှာဘုရားအဲ့ကျွတ်တန်းကျွတ်တန်းဝင်ခဲ့တယ်ဆက်နေမယ်ဆိုတော့နော်ဒီနေ့ဥလတ်တင်းတန်းကိုတက္ကသိုလ်ကျောင်းကရောက်လာတယ်ကျောင်းသားလေးတို့ဗာကိစ္စကြီးနဲ့ပေါ့ခိုင်ခင်ရပြိတံမိကျုံလို့ပါလေအတိပြရတော့ပါတဲ့ခိုင်ခင်ရညက်ဒီငိမ့်ပြီးကြီးတာယုံလားလို့ပြောနေတယ်ကျောင်းသားမယုံဘူးလို့ပြောချလိုက်ယုံတယ်ဒီမှာဆိုအဲ့လိုပြောမှမယုံဘူးဆိုတော့ကြိတ်ရသူတို့ပြောမယ်တရားဖြစ်တော့ပြောကြမရှိတော့ဘူးအဆက်မြေတိုင်းရဘာလို့မင်းလဲဟုတ်တယ်ဆယ်ဘာလို့မင်းလဲဆိုတော့မမြင်ရလို့ပြောနေတယ်သူပြောမယ်တရားကိုပြောဆိုတော့မမြင်ရလို့ဆိုတော့ကြိတ်ရပြောကြမရှိငြိမ့်နေတယ်သမမေးတယ်မရှိတော့ဘူးသူလည်းတူနေတာကိုပြောမှလူလေးလို့တဲ့အဖပြောမယ်တဲ့ပေါ်မှာကာယလေးဆိုတာထာရေးကြတယ်ကာယလေးတဲ့နော်ပေါ်မှာဒါကာယရှိလားရှိတယ်ပါတဲ့ဒါကနောက်ဆုံးကြည့်ပါတဲ့ဝိဝိလေးကြည့်ရင်မြင်ရတယ်မြင်ရတယ်ဟိုအိုးရကြည့်ရင်မြင်ရမှာမလားဆိုအမြင်ရဘူးတဲ့အရှိဦးပြောပါတဲ့အဲ့ဒါရှိတယ်ပါမမြင်တဲ့မရှိဘူးပြောရမှာလားတဲ့ဘာပေါ်လဲကိုမြင်တဲ့မရှိဘူးလို့ပြောရမှာလားဟုတ်ကဲ့ဖခင်ကနင်းနေနေဒီဖခင်ပေးခဲ့တယ်ဒီတမိုင်းထူတော်ပြီးတော့အဘင်းတကူရအောင်ကြည့်နေရှိတယ်ဟုတ်ပါလားဒီမဲ့ဆက်တော့ဘင်းတကူရရပြီးမြင်ရပါလိမ့်မယ်တမိုင်းကောင်းလို့နဲ့နဲ့သူရဲ့ခိုင်းတော့ဆိုတော့လက်ကိုမြင်ရနိုင်တယ်နေရှိပြီဟုတ်ပါလားဘုရားအစအတော့ဒီနေ့မပြောပါဘူးအဲ့တော့ပထမယုံကြည်မှုတရားနဲ့ကျူစားတာနော်ဆောက်တကယ်တမိုင်းကောင်းတဲ့အခါနဲ့တက်တင်တဲ့အခါမှာအဲ့ဒီကနန်လေးတွေကျုပ်သာတရားမလက်တွေသွားမြင်တော့မှတကယ်ရှိတယ်ဆိုကျုံလာတကယ်ရှိပါတယ်ဟုတ်ပါ့မလားလုတ်ကြည့်မှရမှာမလို့ဖဲနေတော့မယုံဘူးဆိုရင်တော့အကြရပါမလားကြောက်ဘူးလေမယုံလို့လုတ်မကြည့်ဘူးဆိုရင်တော့ဘာမှဖြစ်လာမှာလဲပေါ့အဲ့တော့ယုံကြည်မှုနဲ့ဒီလမ်းကိုကြင့်ကြည့်လို့ရှိရင်တော့တကယ်ယုံရာတွေ့လိမ့်မယ်ဟုတ်ပါ့လားကြားပြီးတော့ကိုယ်မြင်နေတဲ့ဘာမှလက်မကုံစင်တဲ့အိပ်ကတုတ်တဲ့ကြာကျော်ဘာမှမရှိဘူးဟုတ်ပါ့လားမကဲကြွားမြေဘုံကြီးမယုံဘူးပါဒီမသွားဘူးဆိုရင်ရောက်ပါမလားအဲ့မှရောက်မှာမဟုတ်တော့ဘူးတော့ပါတယ်လားယုံလို့သွားရင်တော့ယုံရထပ်ပြမှာပေါ့ဘာပေါ့လဲနော်နည်းနည်းပါလားဖခင်ကတကယ်မြင်ခဲ့လို့ခေါ်တာကိုယုံကြည်ပေါ့ယုံကြည်ပြီးကြင်ကြည်လို့ရှိရင်ယုံရထပ်ပြတယ်နည်းနည်းကြရနော်ဆက်အောင်နော်ပြောခုနကကြောင့်ပြောအောင်နော်ပိဋ္ဌာန်ဆိုတာကဥပတိဘုရားခေါ်တယ်လူကလည်းပဲကိုယ်တို့အရှင်ကအားနဲ့သွားရင်တကူသေးတဲ့နတ်ပိတာဖြစ်တတ်တယ်။ဘာနဲ့ကုထေချာနော်။တောမှာတဲ့လူပုံတန်းနဲ့တဲ့။ဝေစားတော့ရှိတယ်လေနော်။ဒါပေမဲ့ထိုင်းကုန်နေတဲ့ပိတာကျန်းနိုင်ပြီတဲ့ခါကျသူ့ကိုကယ်ပါဦးလို့ပြောတယ်တဲ့။ဘာဖြစ်တယ်လဲလူကြီးတဲ့ခါကျသူ့မှာတဲ့။ကျန်တော်ကြီးတော့ပိုင်နေတယ်တဲ့။သူ့ပဲ
ြန်တော့ပြန်လဲအဲ့ဒါနော်ပြန်မြင်ပြန်မြင်နော်စားမယ်လို့တဲ့စားလို့မရဘူးလူလို့မရဘူးတဲ့သမဏစားလို့စားပြန်လဲဖြန်းတာမရှိပြန်တော့ပဲရှိတော့ပြန်မြင်ကြီးတွေကိုချိုးလို့ထဲဝင်သွားလိုက်တာပြန်မြင်တဲ့ကြဲမြင်ကြီးကအရွယ်ကြီးကနှမ်းလို့ပြောင်းလဲသွားတယ်ပြီးတော့သူ့ကိုထိုးလို့အားလိုက်တော့သူအနာခံပြီးတော့ဆွယူလို့ရှိရင်တဲ့အပြင်မှာပြောင်းသွားတာပြောလိုက်ရပြောင်းသွားတယ်ပါပေါ့နော်မရဘူးအောင်ထိုင်ကိုရပါလေ။ဆိုအကျိုးတရားပေါ်ရအကြောင်းကိုရှာရမယ်။အကြောင်းရှာတဲ့အခါမှာပုံမှန်ရှိတဲ့ကံတ္တတွေကိုရှာ။ဟုတ်တယ်မလား။တရားမှန်နော်။ကံတ္တတွေကလည်းမခက်ဘူး။သက်တည်ရှိပြီးသားမို့လို့ခြေအားကောက်လာတာပဲ။တရားမှန်ခြေအားကောက်တာနော်။ဒီကတော့ခံပါမှာပုံပေါ်တဲ့အခါမျိုးလုံးလေးလှလာတယ်လို့ရှိနော်။မျိုးလုံးလေးကအမှန်လှလာလို့ရှိရင်အဲ့ဒီပုံကြီးဘုရားလက္ခဏာနဲ့လွဲတဲ့ခေါ်တယ်နော်။သမန္တာကိုခြေပြီးတော့ပြစ်မချာနဲ့သမန္တာရအောင်ဖန်တီးပေးတယ်ရရင်ပြောတယ်အစင်ရှိဒီအရှင်ဘုရားမျိုးလုံးလားသမန္တာကိုမျက်စောင်းကိုအပြစ်တွေရှာနေမျိုးလုံးမလားတော့ဘယ်တော့လဲခေတ္တပြီးတော့သမန္တာမကောင်းကျင်တာနဲ့မျိုးလုံးကြီးပြည့်စည်နေတာမှတ်တယ်မျိုးလုံးကြီးစောက်ကောင်ကဒီကံနဲ့ဆက်ဆက်တာအဲ့ဒါခြေရောက်ကြည့်ရအောင်ရှိတယ်နော်အဲ့မှာဘုရားရှင်ကဟုတ်ကဲ့ဆိုင်ရန်တိုင်းရတဲ့တော့တမာကြီးနဲ့သာသာတော့တမာကြီးနဲ့ညံတဲ့ပေါင်းနေပေါ့လိုက်တော့ဟာပေါ်ပြီပြီးတဲ့ဘာသူကယောက်ျားပြည့်စုံထက်လောက်ပြည့်စုံတယ်ဒါမှမဟုတ်သူညင်သူကရှိရတဲ့ခန္ဓာကိုပြေးနေတယ်နာတောင်းတဲ့ခါကြရင်တဲ့ခင်ဗျူအောင်ပြောတော့တယ်အဲ့တော့မရဘဲနဲ့ဟုတ်ကိုပြလိုက်ကြပြောက်ပြီးသွားရင်ဘူးကျန်ဟောပေါ့လားအဲ့ဒါကြောင့်ကျန်နေလို့ယူတဲ့ခါမှာသာပူတော့ရတယ်ပြီးတော့ပြတ်တော့ပါတယ်ကျန်လေးရပြတ်တော့ပါတာဆိုတော့သူသားကျိုးလေးဖြစ်နေတာဒါမှမဟုတ်ဘာလို့ပိုင်နေလဲဆိုကြည့်တော့တဲ့ဒီနေ့မှာကျန်နေချောင်းကိုမကုန်းထမ်းတယ်တပိုင်းကိုတော့ချိုးစားပြီးတော့ဟာလမ်းချောင်းလာတာလမ်းမှာမလမ်းချောင်းလာတာနော်လမ်းကကလေးဖြစ်ကြတာကလေးချီပါလာတယ်ကလေးကဒီကျန်နေစားတတ်တဲ့အစ်မပေါ့နော်အကြံဉာဏ်မြင်တဲ့ခါကျတော့လည်းညှိုးထိုးပြီးတော့ငိုတာကိုအဲဒီတော့ကနေခတ်ပြီးတော့တောင်းကြီးရဲ့နည်းနည်းပေးပါဗျာကလေးကစိုက်ရလို့ပါလို့တောင်းတာဒီလိုလေးကသူများကိုမလေးစားတဲ့ပုံစံဆိုတဲ့တော့မကြည့်ဘူးခိုင်မလို့ကလေးကြောင့်ကလေးကြောင့်ပြောလိုက်တော့ကလေးကပုံပေါ်လာတော့ချစ်တယ်လို့ချစ်တယ်ကြီးကကလေးဘာကိုသူ့ဘာကိုနားလည်လာတယ်ထပ်လို့ခံစားတတ်ပါတယ်ချစ်မှန်နော်သိကြတာသဘောလားအဲ့မှာမြစ်တာခေါ်ပါလေ။ဟောဒါလေးစားရရင်ဒီလေးပြောမှပဲလို့သိပြီးကလေးပြောအောင်ဖန်ပြီးပေးတဲ့စိတ်ပေါ့နော်။မကြံတဲ့ဘက်ချိုးပြီးတော့အရှိဘုံကမြစ်တာဆိုတော့အေးဒါဖြစ်မနေဘူးလား။တော့ပြန်ပေးလိုက်တယ်။ကလေးကပြောတဲ့အချိန်ကျတော့ဝန်ဒီသာထပ်လို့ပြောပြီးတော့ဆက်ပါလား။အဲ့ဒါတည်းကဘယ်တော့ကြံမနေမီးစက္ကန့်မှန်းတော့မရှိပါဘူး။မိနစ်တောင်ပြည့်လို့မလုပ်ဘူးနော်။ဒါမှလို့ဘုန်းကြီးစဉ်းစားတာဒီတပိုင်းလေးနဲ့ပြန်တော်ကြီးဖြစ်တယ်ဆိုတာစဉ်းစားနေတာဖြစ်နေတယ်သမောလားအဲ့မှာလည်းမယုံတဲ့ခင်ဗျာဇာယဆရာကြီးခဲ့တာလို့ထင်တယ်ခလုံးကဘယ်လောက်ကြီးဘုန်းကြီးပါခဲ့လဲဆိုရင်ဘုန်းကြီးကစားပေါင်းချောင်းရေးထားတာဖြစ်မှာပါအထက်အဲ့ဒါဆက်မဖတ်ဘူးညီမမီးလို့ဆက်မဖတ်တာပေါ့နော်မမီးလိုက်ဒီကွာညက်ဒီမှာပေါ်ပြင်းမလိုက်သေးတယ်အဖြစ်နိုင်ဘူးဆိုပြီးပြင်းမလိုက်သေးတာနော်နောက်တော့စဉ်းစားတယ်စိတ်ကြောင့်ပြင်းရတယ်နော်ဘာကြောင့်ဖြစ်လဲဆိုတော့စိတ်စဉ်းစားတာအဲ့ဒါကြတော့ဘုန်းကြီးကတမန်ကြီးဆရာတော်ရှိတယ်မလားရဲ့မှာဘုရားတရားတို့ပါရင်တော့အမှတ်တည်းနဲ့ဟာဒီမြောက်ွားတာလေးဆိုတာပြောရတယ်မကွာလက်ကလေးတော့ပေါက်သွားတာအယုတ်ပေးလို့ဆိုတော့ပြောက်ပြလိုက်တာဆိုတော့အမှတ်တည်းနဲ့ပြောက်ပြတာကွာစဉ်းစားရတော့တော်တော်တဝါးကြတာတွေ့ရတယ်နော်ဒီစိတ်ချက်နဲ့ပြောက်ရတာသူကျေးဇူးရှိပါတယ်ဆရာတော်ကျေးဇူးမုံရမှာဘုရားမြတ်ရင်တူတူဟောတာငါရလို့လို့သူကညာတဲ့ပုံလေးပဲဆရာတရားကြီးကဟုတ်အဘူးနဲ့အေးတပါဘလို့လို့ဟောလဲမသိဘူးသာဖိုက်တာသာတိုက်ဖို့ပဲဆိုတော့ဟောလို့ရတာအဲ့ဒါသူရဲ့သူရဲ့နော်အဲ့ဒါသဘောတော့ကောင်းပါတယ်ဆိုတာချစ်ဖို့လည်းကောင်းတယ်အဲ့ဒါညောက်ပြတာကတည်လိုက်တော့ကျေးဇူးရှိပါတယ်ဟိုကမတွေးမိတာသူတွေးပြပေးလိုက်တာပေါ့နော်ဒီစိတ်ချင်တာမျက်တော်တစ်ခါမှကလေးပေါင်းတသိန်းကျော်ရတယ်ကလေးပေါင်းမလားလေတသိန်းကျော်ရတယ်နော်တစ်ဆက်ကမှ48ခါဝင်တယ်တသိန်းကျော်48ခါနဲ့ကျော်ရတယ်ပြတော့နိုင်နေတာများနေတာလားနိုင်တဲ့ကတည်းကအရင်များနေတာနော်အဲ့ဒီကပြီးသူ့ကြားတဲ့စက်တာကထမြောက်လိုက်တော့
နဲ့တော့တချို့လည်းနောက်ပြန်ပြေးတယ်ပြီးပြီဖြစ်တယ်ဆိုရင်50ခန်းတော့ရှိမှာပေါ့နားနဲ့ထမ်းကြောင်းရင်ပုံများမှာပါလားအဲ့ဒီတိုင်ကိန်းနေတော့စပွားလည်းရှိတယ်ပြောလိုက်ပါလားဒိုက်တပိုးကြီးပြောတာနော်ပြီးရင်ကတန်မြန်နဲ့ပြန်ပြောရသေးတယ်ကိုညွတ်တဲ့ပုဂံကြီးစိတ်ထဲရတယ်အတန်လေးတန်မြန်ပြန်လာပြေဆံလေးကိုညွတ်လို့ရှိရင်အဆအရာဘွားအရာပြောရတယ်ဘုရားကြားမရှိဘူးလားဘုရားညီလေးပြီးတာနော်အဆအရာလည်းပြောရတယ်ဒီလမ်းမရှိတဲ့လူဆိုရှင်ထောင်ကမ်းပြောတာဒီလိုက်ရှင်တင်းကမ်းပြောတာသမိုင်းဇန်မှာရှိကြတဲ့တွေပြောတာဘာပါလဲကတော့ဘာအဆန်နော်အရိယာမေသောတာပန်ဆိုရင်တော့အတင်းကြီးကလည်းပြောတာအများကြီးဖြစ်ပါဘူးနော်အထက်မှာပြောကြမယ်ယူမိလာဆိုရင်လည်းအဲ့တည်းနဲ့အတင်းကြီးကပြောတာမိလာကလည်းအဆန်များတယ်နော်ဖခင်ပြည့်စုံကယေဟန်နဲ့ရှင်တာမေတ္တာပေးတယ်များလို့များလို့တော့ပေါ့နော်အဲ့တော့တော်တည်ထားတယ်နော်အဲ့တော့မြောက်လိုက်တဲ့ခါကျတော့ကဲရေလို့ရနေလားအများကြီးနော်အဲ့တော့တိမင်းတိမင်းဆိုတဲ့မှာထဲမှာဆဲလေးတွေအများကြီးပေါ့တောက်လို့ရနေဆဲလေးကလက်စီလေးတွေအများကြီးနဲ့ပြောက်ထားတာပေါ့ကတပိုင်းကနေပြီးတော့ဆပေါ်ဆဲကလက်စီတွေအများကြီးဖြစ်လာတာပေါ့ဟုတ်ပါ့မလားအဲ့တူတို့ဖြစ်လာတာဒီမှာတက်ဒီကိန်းနဲ့လူသွားရဟိတ်ပါတယ်လို့ပဲဘာနဲ့လဲပေါ်ရောကျန်တော့ပေါ်လာပြီးသူ့ပိုက်ဆိုင်ဝင်ရလေကိုပဲဆိုင်နေပြောအောင်ပေးခဲ့ပြီးတော့ဝန်တာခဲ့တာကြောင့်သူတော်ကျုပ်ပြီးပိုင်ဆိုင်ဝင်ရတယ်။ဟုတ်ပါလား။ဒါဆိုတော့ကြားမလို့လား။အနအစ်မြေသိပ္ပံနေမှာနားလဲ။အစ်မြေသိပ္ပံနေမှာနားလဲတာနော်။ဟုတ်ပါလား။ကိုညမမီပဲနဲ့သွားပြီးဒီပြင်းမှန်းနေလို့ကိုကြီးလည်းပြင်းမှန်းပြီးတော့ခေါ်တော့လိုက်ရတာချိန်နေ။စောင်းနဲ့ထိုင်ကြတော့လည်းဖုန်းနဲ့ခေါ်တော့လိုက်ရတာချိန်နေနော်။ရဟန်းဖြစ်ကလာတော့ဒါဒီမဟုတ်မယုံလို့လို့ခုနကပြောစောင်းဆောင်ရေးတဲ့ထင်ပြီးတော့လို့နော်။အဲ့ဒါတရားကြီးလို့မှတမတာကြနော်အစိမ့်မသိမဲ့လို့ဆိုတော့ယုံနေနေရဖြစ်လာတယ်နော်ဒါမှမဟုတ်ပဲဒီမှာရှိတဲ့ဖေဖန်းတဲ့လို့မှတ်တမ်းတာကွာတဲ့ပြန်နောက်ပြန်အမှုရာဖြစ်နေတယ်ဒါမကြီးနဲ့ပြန်နောက်ပြန်ကြိုးစားမှရမှာဆိုတော့နောက်ပြန်ကြိုးစားအစီအပြေပါတယ်ဒါပေါ့လေနော်တူတော့ယူပေးတာနဲ့လည်းမလားနဲ့လည်းပြီနော်အဲ့တော့မိဘပေးရင်တော့မလေးမစားလေးနဲ့ပေါ့ကိုတောင်းဝန်ကြီးတဲ့ပုံစံနဲ့ငွေလေးပေးရင်တော့အဲ့ဒီကမကိန်းဘူးလားအဲကိုရရင်လည်းအဲ့လိုပဲပြန်မမရတဲ့ဆိုရင်သဘောလားပြန်မလို့ပေးတာလေးတွေကစီးပွားရေးနေပြီးခုစီးပွားရေးနေတယ်လည်းမလားဘုရားရဲ့ဒိုးချင်တာတွေရတာအဲ့ဒါကြောင့်ရတာပန်းသားလိုရင်တာသိကျိုက်တဲ့ပြောပေးပြီးတကယ်ပြောတဲ့ပီတိရမှာပန်းအချိန်မှာဒိုးချင်တာရတာဒါပေမဲ့အဲ့ဒါကိုသိနေချိန်လုံးတော့သူတွေကမျက်မမီးတော့မယုံကြဘူးသာသာယုံနေဆိုမဟုတ်တာတော့ယုံနေခမရပါလေးဆောင်ဗဒတ်ဆိုလို့ရှိရင်ရမယ်ဆိုရင်သွားလို့တရားကြတော့အဲ့ကြောင်ကြောင်အဲ့ကြတော့အစ်မမြင်ဘူးလေတော့ပေါ့နော်ခမရအင်္ဂါသားလားအင်္ဂါသားဆိုရင်ချင်းသေးလေးပုံမှာတဲ့ချင်းသေးလေးထူဆောင်တဲ့အဲ့ဒါကတော့တုတ်တယ်ဗျာမစီမစညတ်တုတ်တယ်ချင်းသေးလေးအချိန်ကြီးကြီးရတော့မှန်မှန်တဲ့သို့တော့ထင်တာချင်းသေးလေးကတတ်ပေါ်တယ်လို့ယူရမလားမှန်ဖရအောင်ငါဖရအောင်တော်ရတယ်မှာဒါလည်းပါအသာလို့ဆိုတာဘုရားရဲ့သာလားမလားအဲ့ဒါကိုသိချင်မင်းမစင်စင်သူရိကတော့ဘုံပဲဘုရားကျတော့ပြစ်ထားတယ်အမဟုတ်သေးဘူးလေတော့ပေါ့နော်တမယဆရာတော်ဘုရားရှိတော်လည်းလိုပဲတမယဆရာတော်တပ်ပုံကိုတဲ့အတိနံကံဒီပုလို့ရှိရင်တပ်ပေါ်လေဆိုတာဟုတ်ပါတယ်အဲ့ဒါလည်းပြီးပြီနော်ပေါ်တော့ဘုရားကျတော့မကပ်ဘူးဆက်ဘုရားရဲ့သာလို့ဖြစ်မနေဘူးလားဘုံမှားတယ်ကျွန်တော်ပြောတာဘာမှမပြောဘူးလေရှင်နေပြီတော့မှဘုရားအောက်ပြောထားပြီးသားကိုဟုတ်ပါလားအရင်ပြည့်တဲ့အချိန်ကလည်းမတူဘူးလေဘုရားရှင်လေးတင်ရှင်နဲ့မတူဖြစ်တာဟုတ်ပါလားတခါတာဝကဖြစ်တဲ့မဟာတာဝကဖြစ်တဲ့ရှင်လေးကြီးကကမ္ဘာတသိမ်းမဖြစ်တာလားကဲဆရာကြီးကသွားရင်ဒီပါမလားဒူးနိုင်လို့တော့ပေါ့နော်တော့သိထားကြနော်တခါအဲ့တော့ခုဒီပိုင်းလေးပြန်စဉ်းစားအောင်နော်ဘုရားရှင်အလောင်းတော်ကြီးဟာတဲ့ရှိတဲ့ငါကိုပုံမှုပဲခဲ့သမောလားနောက်မှာပါဝင်မလို့ပြောပါလားမလားသဘောကဲနော်တက်တိထည့်ပြီးတော့ဒီ client ကိုပါအရေးကြီးပါလားသူသွားရအရေးပါလို့လေတဲ့မှတ်ထားနော်တက်တိကိုသူပါများလာတဲ့ပြည်သူတွေကိုပေးပြီးတစ်ဖက်သားရအောင်တကယ်ပြောတဲ့ပီတိကိုလည်းပါပွဲပါကျုပ်ဖေးဖန်းလို့ထည့်ပါလားကျန်တဲ့ဘိုင်းတောင်မှာတကယ်စီနံကောင်းတော့အစပြောတာကျွန်တော်မပေါ်ဘူးလားသိကြတယ်လေအဲ့တော့အများကြီးတွေ့တဲ့အခါပြောတယ်မရှိတော့ဘူးလေအဲ့တည်းလိုအေးမှာသဘောလားဒါဘာဆက်ဆက်လောင်းလာမစင်းရဲဘူးလေအဲတခါတည်းရတော့လေတနာအဲ့လို
ခါကြရင်နော်ညနေခါကြရင်လည်းအောက်ပြန်ဆင်းတဲ့ကဆင်းသွားပြီပါပဲပဲခဏပါပဲဟုတ်ပါလားအဲတခါလေးတဏှာကပုံစံပေါ်တယ်တဏှာမြိုက်မြောက်တော့ကြောကတင်းသွားတယ်ကက်ဖြစ်ဖြစ်သွားတာကက်ဖြစ်လည်းဖြစ်သွားတာနော်အဲမဟာသမယတုပ်ကမှကိုဖတ်ကြည့်ပြီးတော့အံ့ဩလို့ဒီနေ့မှဘုရားရှင်ကအမျိုးတွေရေကိစ္စနဲ့ရဖြစ်ကြတာစစ်တိုင်းနဲ့ပေါ့မဗျာမြစ်ပွားနဲ့တိုးနဲ့လာလို့ဟောတော့ပေါက်ပါတဲ့ခါမှာစစ်မလဲနဲ့စစ်သားတွေတစ်ဖက်150ဘုရားကိုလိုက်တာအဲ့တော့ဘုန်းကြီးဟန်းကြီးကခေါ်လာ900ပါပါတယ်ဒါမလို့ဘယင်ကတို့တာကိုယဟန်းဝေရတာကိုအိမ်မှာသားမယားတွေကြံခဲ့တာကိုအဲ့တော့ဒီရားကြီးလုံးနေကြတာစိတ်တွေကြီးနေတာအဖေရတည်တယ်သူ900လောက်ယဟန်းတာအရိယာဖြစ်ကုန်မှာဘုရားတည်တော့ဘုရားနော်အမနာများပြီးချစ်ဖို့အမနာကောင်းတာအဲ့မှာအဲ့ကူလာရို့တဲ့ခေတားလို့တဲ့ခေမလာတော့ရောက်မှုတာမရောက်မှုအောင်ဗျာကောင်းရံဆိုရင်လိုက်မလားဆိုတော့သဘောတည်းကြတာမသိပြန်သေးဘူးပေါ့အဲ့မြေဘုရားပေါ့အဲ့တော့အိမ်ကိုမေ့အောင်လုပ်တာနော်မေ့အောင်လုပ်အဲ့ဘုရားတို့900လုံးဘုရားအကုန်လုံးကောင်းရံပေါ်လာတာသူတို့တကုန်းကဘုရားတို့နဲ့ပါပါလာနော်အဲ့ခေါ်ပြီးတော့အပွားပြတာသူကအမနာတရားဟုတ်ပြောစရာကောင်းတယ်မသိတဲ့ကြောင်းသွားတာပေါ့နော်ပြီးတော့မကြောက်ကြအကြီးကျမဖရာအစင်းအဲ့ပြီးတော့ကဲဆန်းကျင်တာတိကျနာမေးဟုတ်တယ်ကလေးလိုချောတာနော်အဲ့မှာဆန်းကျင်တာကဲ့တဲ့ကောင်ကမပြန်မင်းနဲ့ဒုတ်ချောင်းလေးပေါ်မှာထိုင်နေတဲ့ကောင်ကဒုတ်လေးကိုကြိုက်တာကဲ့ပြန်တယ်ဒီကောင်ကအထိုင်လိုက်ပူကြတယ်အဲ့ရှိရတဲ့16ကောင်လည်းတော့16ကောင်လို့ကရန်သွားကြည့်တာအဲ့ဘလို့ကမျိုးလဲဗျာလို့မေးတော့ကျနာလူတဲ့ဒီကမာမှာတဲ့ငါဖရားအလောင်းတော်ရဲ့အစင်ဆက်တယ်အဲ့ဒီမျိုးဖြစ်ခဲ့ဘူးလားဖရားလောင်းတော်ကဖြစ်တယ်ပါဖြစ်ပြအရင်ကြည့်လို့လားဖြစ်တာခုနတက်ကစ္စာပေါ့နော်ဘုရားယူသည်ပြောသူခဲ့တာညာအစ်မြင့်တယ်လေဘာမလို့ခဏစားဆုံးပေါ့ကအမပြန်မှန်တယ်ဒုက္ခဘုံဒီမှာဒုက္ခကကတဲ့ဘာလို့ဝေါ်ခံတယ်ပေါ့တိုက်ထိုင်ခိုင်းပြီးတော့ပါဤလူလုံးတို့ကျနေကြတာချီရတာဒါကြိမ်ငါလက်ထက်တုန်းကတော့ငါပြလက်ထက်တုန်းကတော့အတော့မတစ်ထက်ကနော်ရှင်းတော့ကအထောင်ကြီးတော့ညံညာတာဆံရံပေါ်တယ်ရဲ့အဲ့အစင်သက်ကညံညာ16ကောင်တော့ညံလို့ရှိသေးတယ်အဲ့အစင်သက်လေလို့မိကြီးပြောပြတန်တရာရဲ့ရှေးတာဘုံကြီးတာဝေကကြီးရှင်းပြီးတော့အမိကြီးတော့မှတခိုင်ငယ်နဲ့ဒီတဏ္ဍအသက်ပြတ်ကြတာသောတာပန်စပြီးတော့ရဟန္တာဖြစ်ကြတာအနာဂတ်ဖြစ်ကြတာနော်ဒီလိုပဲအနိုင်အမိရင်တို့ကတန်းရတာလို့သူကတခေဘူးနော်မင်းလည်းဝင်သွားရောအပြန်ကြတော့ကိုယ်လည်းပြင်နေညတယ်။တောင်းရကိုယ်လည်းပြင်နေညတယ်။နည်းပြီနော်။အမှမဟာသမယသူကိုစားတာသူ့အကြောင်းသူပြောတာလေ။တန်းထားရတော့နော်ကျန်တဲ့မင်းတို့ဆက်ဖတ်ကြပါနော်။အဲ့တော့ဖြစ်တဲ့သဘောတရားကပြွေးတဲ့တိုင်းအချိန်ကျတော့တခါတည်းကမှဖြစ်ဖြစ်တာတော့မှာပဲတဲ့အစင်းနဲ့မနေဘူး။တတိပါပါလား။သိနေမလား။ရမယ်နော်။ပုံတန်ကတော့တဏှာကြောင့်ပြောင်းသွားနိုင်တယ်နော်။တဏှာများများလို့ကြံတန်းပြီးတော့ကအောင်ဆင်းဆင်းသွားတာလူညာသားရဲ့လည်းဒီမှာရှိပြသားတာပဲဒီအာဝံရောကိုကြည့်ရတာဟုတ်ပါ့မလားဒီကအပူကြီးနဲ့အာဝံရောကတင်းပြီးပူလာလို့ရှိရင်ဖြေတာရောအောင်ဆင်းပြီးတော့မှတ်တော့ရတယ်မလားအဲလိုအိပ်ပြီးရောပြီးလူညာသားရဲ့တော့ထက်တတ်တတ်မှတ်ဒီကနေ့ကပြောရွှော့ပြီးဒီနေ့အမှန်တန်ကောင်းတယ်ရတယ်မလားဒါဝဲမှတ်တာကျုပ်ဖောင်းလေးခဲမှတ်တာနော်ခန္ဓာငါးပါးကိုသိကြတော့ဉာဏ်မကောင်းတော့ရင်ကြောက်ကြောက်နေတယ်ယုတ်ကယုတ်ပြောင်းပြောတယ်ဝိညာဉ်ပြောင်းပြောတယ်နာမမဆုံးခိုင်းကြရနော်အဲ့ဒါမှတ်ရလို့ရှိရင်သင်္ကန်းကြီးပါပေါ့မှတ်တယ်နော်ဖရားလေးကြီးတာသင်္ကန်းတရားကိုဒီကေနားလည်ပြီးတော့မကြောက်ခင်းနဲ့မှန်ရော့ပြီးတော့အေးဆေးသင်နေတော့လက်ဖြစ်တယ်သိပြာပြန်မပူတော့ခင်းနဲ့အောင်လို့ချော့တာပေါ့ဒါတယ်မလားချော့ရင်ဖွဲ့စည်းကိုနူးညံ့ပြီးတော့လက်နဲ့ပြီးပါအဲ့ဒီဇောနဲ့ပြီးတော့လက်ဖြစ်တယ်လို့ဖရားဟောထားတာဒါတယ်မလားအဲ့တော့သင်္ကန်းကြီးပြီးရင်သင်္မေနာတိကဲနားသူကလေးတွေပြောရင်တော့သူမသေးခင်တေးချောင်းဆောင်းလိုက်ပေါ့ပြောလေကိုချော့ထားလိုက်နည်းနည်းနာတေးမတေးမမထူးဆိုချော့ထားလိုက်အေးရောတေးချောင်းဆောင်းတာလည်းခုလည်းမသိဘူးနော်ဘုန်းတော်အမေကိုစာဦးတယ်သူလည်းအမေကငါသားလေးဆိုရင်သူကတေးချောင်းဆောင်းပြီးပြုတ်ပြီးလုပ်တယ်သူလည်းမပြောခွေးလုပ်တယ်အမေကထားအပြင်ပို့တာပါအဲ့တေးချောင်းဆောင်းတာမျိုးပေါ့နော်တော့ပေါ့နော်ပြော့ပြီးပါလားနော်သူချော့ထားတာဒါသူမနေနဲ့တရားဆောင်လိုက်တဲ့ဘောပဲနော်တင်းနေမှာတင်းမမထူးတော့ဘူးယုံနေလဲတင်းမှာဟောလဲတင်းမမထူးတော့မဟောလဲမဟောနဲ့ယုံလဲမယုံလဲရှော့လာပေးလိုက်တော့ဟုတ်တယ်နော်အဲ့ဒါဆိုရင်တော့လက်ဖြစ်တယ်ဖောက်တယ်အဲ့ဒါမှတ်တာ
ဒါကဥဒ္ဓနီရဲ့တောက်ခမတော်ရှင်မီးရဲ့အမိသူအသက်85မှာတရားဝင်တော်ကိုသာသမီကမွေးထားတာအများကြီးမွေးထားတာပညာထိုင်နေအဲ့မှတ်ထားတာကျန်တယ်မှအဲ့ဒါသူမှတ်ထားတာဒီမဲ့ကျွန်တော်ကသိရုံပုံလိုက်ဆိုတော့ဥဒ္ဓရပေါ်တော့အောင်နေကြီးတဲ့ငါဒီမှာချင်းတည်ပြီးဟာတယ်ဘုန်းတော်ပြလို့ငါလျှော့လိုက်တော့မှာဟာတယ်တကယ်လျှော့ထားတာသူတည်တည်ဆိုလျှော့နိုင်တာမလည်းပြုတ်ဝင်တော့ငါပြော့ရော်ကြီးတလားเตียวๆเลยช่อท่าล่ะแต่แท้มันเปลี่ยนไม่ได้หรอกอ่ะเสี่ยวมันตีมันหนอไม่ตีไล่อะหลุช่อท่าล่ะช่อเนี่ยแล้วตีๆซุช่อได้ทีตีมันหนอไม่ตีจ้ะยงแล้วไม่ยงหรอกคือช่อชะไล่จ้ะอ๋อหอตะเกณฑ์แน่ชิดเอ้พวกเราเย็นเนี่ยจ้ะกูเห็นจ้ะน่ะมิสิมีตาเนี่ยเล็งๆเนี่ยปอล่ะอ้าวนี่แกก็พอได้จ้องแต่จ้องๆพอล่ะตุตาดีเลยไปเลยเนาะเอ้าล่ะตัวแกๆซุๆจ้องมาเจ็บกูเลยคัดซุๆดิเอ้าเนี่ยอ่ะအိမ်မဲပြန်မလာအဲ့ဒါကိုအိမ်မဲထမံပြောတယ်ငါသားကိုတော့ခေါ်လိုက်မယ်တဲ့ညာနိုင်ရဟုတ်ပြန်လိုက်တယ်ဆိုတော့အိမ်မဲလာပြီးပါလားအဟုတ်တော့တော့လာတာသွားတယ်ကလေးကတော့ပြန်ရောက်လာပြီးလိုက်ပြောရဟန်းဝင်စီပုံရဟန်းဝင်လာသူတရားဟောစရာချင်းဒါတကယ်ကျင်းနေမှာနော်ဖယောင်းစကားလွဲတယ်မရှိဘူးလက်ဖြစ်တာအမှန်ပဲအဲ့တော့မှန်ပါဒီအကျော်တွေနဲ့ဆိုင်တယ်နည်းလိုက်ကလားအတွေးဆက်လို့ဖြစ်နေတာအများလည်းဖြစ်မလာဘူးဆိုရင်ကဲသင်္ကန်းလေးမှာမတည်ခြင်းနဲ့စိတ်နဲ့ပင်မဲ့ပြီးနေဆိုရင်ကွာဟမလို့လားအဲ့ဒါမကျင်းလို့ရှိရင်တင်းမလာဘူးလားအဲတင်းတော့တင်းတော့ရှင်နေမလာဘူးအောက်ဆင်းတော့လိမ့်မယ်ဟဲ့လားနော်ဒီလိုကိုရင်တဘိုးကြပါလားဒါလည်းလို့ရှိရင်မိနေချိုချင်ပြက်ပြင်းဖြစ်သွားတယ်တောက်တဲ့အိမ်မှာပြင်းဖြစ်သွားတာနော်သူ့အချိုးသားလေးဖြစ်တာအဲ့တော့ကောင်းတာရှော့လိုက်တာကောင်းဆုံးပဲအဲ့ခရိယံဘာသာမှာလည်းဖွင့်ကြည့်တော့လမ်းလာကောင်းလို့ဆိုဘူးသူ့မှာလည်းပဲရှိတယ်နော်ဒါအပြစ်နဲ့တည်းရအောင်ဘုရားခံလိမ့်မယ်သဘောကနော်မြစ်တာလားခါဆိုတာမြားသားပြန်ခရိယံညက်ဖြစ်တာများတယ်ဆိုတော့တိမာမကြောက်ဘူးလေဆိုဘုရားကဲပဲဆိုတိတာဆိုဘက်ကိုရောက်မှာဘူးအဲ့တော့အပြောပြောပြီးတိမာစအောင်လေအေးသေးသေးပဲညက်ဖြစ်တာများတယ်ညက်ပြပြန်ကြလဲချမ်းသာတယ်ဆိုခရိယံပါတာတော့ပြန်ချမ်းလဲချမ်းလဲညက်ဖြစ်တာများတယ်ရုပ်တွေလည်းလှကြတယ်ဗာနိယမတရားကိုသဘောကနော်အဲ့တော့ကတိထားရတယ်နော်တရားမမှတ်နိုင်ဘူးစီလေဗာရှော့ထားလိုက်တော့တယ်လေနော်သားစိတ်ချင်းလေးကောင်းလေနော်သိတာနော်ကောင်းပြီပြီးတော့ဘုရားတော်လို့ကြီးကခုနပြောတဲ့ဒီအကုန်လို့ပြီးတော့ဘုရားကူတော်ကြီးနော်တောင်ရှိဆရာများကရအောင်လဲရှာပါအောင်လဲယူတဲ့ဘယ်လိုခေါ်လဲရအောင်လဲရှာပါအောင်လဲယူရအောင်လဲရှာပါအောင်လဲယူတောင်ရှိဆရာတစ်ဖက်သားဝန်တာသွားနော်အမျိုးသားနဲ့ပြောရတာနော်ဖိနေသွားအောင်ပြောသွားအောင်ဒီလိုဝန်တာရဤသည်ဟာဤသို့ချွေနေကြအစရည်ကြနော်ဝေဆိုလည်းဝေနေကြအဝိဆိုလည်းဝေနေကြဟုတ်ပါလားတတိပိုင်းဥမာအများကြီးဖြစ်ပြီတိမတ်မဟုတ်တော့တဘာထဲမှာကိုပဲဆက်မဲ့ဆိုတာကြိုးပြီးတယ်တဘာထဲကိုပြေးနေတာနော်တရားမှန်ဘုန်းတော်ကအစမယုံစမ်းစမ်းကြည့်တော့အဟုတ်ဖြစ်နေတာဟောငကုံရဝါဒနာပါတာသင်္ကန်းစီသူကဝါဒနာပါတယ်သင်္ကန်းကောင်းလေးစီဘသဘောကြဘေးကသဘောကြတယ်ဆိုရင်ဘုန်းသိပေးနေတာလေအဝိဓာကြီးကပြောတဲ့ပိဋိဖြစ်တာများတယ်ရမ်းတဲ့နေတာပေါ့မစမသိဘူးစစမသိဘူးနော်သင်္ကန်းသားဘဝကရင်ဆိုတဲ့ဘဝသင်္ကန်းဆိုရင်အမှုမခံရဘူးခရိယသံဝေနေမရှိဘူးနော်သိတဲ့အပိုင်း70ကျော်ရတဲ့နေနေစိတ်ပေါ်ရင်70ကျော်လာတယ်ဒီမှာသွားအောင်လည်းတော့မသိဘူးဒီတတိကိတော့ပေါ့လေရမယ်နော်အဲ့တော့ဘဝမောက်တော့ကငွေပေါ်ယူနေငွေယူတာပေါ့ပဏ္ဏငွေတကယ်ခက်ပြီးဆိုရင်ကိုယ့်ရှိတဲ့ငွေတွေလည်းတန်းရတာပေါ့နော်အခုကျတောင်းတောင်းပုံနေတယ်ကိုယ်လည်းအရေးကြီးနေတေတော်ဆင်းဆင်းပြီးဆိုရင်အဲ့ဒါကိုကြိတ်ပြောင်းပေးလိုက်တာကိုတအားတော်တာဝမ်းတာပြီးတော့ပြီးပြင်းအပွားပြောက်ပြောက်ရတယ်ဟုတ်ပါလားတကယ်ငွေပေါ်တယ်ဆက်ကြည့်ရင်ဒီတကယ်လူအပ်တော့ပေးရင်လည်းကိုလိုအပ်တဲ့ချိန်မှာညှို့လိုက်ရင်ရရတယ်တကယ်မှန်နေတယ်ဟုတ်ပါလားတကယ်အစ်မသိတိုင်းပဲနော်အဲ့ဒါမျိုးယူဆိုင်ကြည့်သိချင်းကြည့်လိုက်တကယ်ရတယ်ဒွေနာအမှုကြီးတယ်အဲ့ဒါကိုဘယ်လိုသိပါလဲဆိုရင်တောင်တန်းဆရာတော်ဘုရားကြီးလေဥဒ္ဓမသာသာတည်ပါတယ်။ဒါမလို့စီဝါရေးလို့ပြောမသွားအောင်ဆရာကြီးရ။ကံနဲ့လည်းပြောတယ်ပါဠိနဲ့ပြောသွားတာ။ကိုစီဝါရေးပဲဒါအရေးကြီးတယ်ပြောမသွားအောင်။ဖေနံကောင်းရင်ကံကောင်းလို့ဘွာယူပေးပါမယ်။ဒါဆိုပြောသွားတယ်။ဖေနံညံ့ရင်ကံညံ့လို့ဘွာယူပေးညံ့တယ်။ဖေနံဖြောင့်ရင်ကံဖြောင့်လို့ဘွာယူဖြောင့်တယ်။ဖေနံကောင်းွယ်ရင်ကံကောင်းွယ်လို့ယူပေးပေါ့လို့မယ်။ဖေနံယုံညံ့ရင်ကံယုံညံ့လို့ဘွာယူပေးယုံညံ့တယ်။အင်းအမြင့်မြတ်လို့ရှိရင်လည်းအမြင့်မြတ်လို့ပြောရပြီးတော့ဒါတော့ဟောပဲခဲ့တယ်။သူတော်ကျုပ်ပြောဆိုရင်ကောင်းတည်ပါလေ။ဒါပေမဲ့နည်းနည်းချင်းချင်းကုလို့တော့မဟောသွားဘူးပေါ့နော်။မ
မှန်တယ်ကတော့တကယ်စီးပါရင်နဲ့လည်းမလားဒီကမှန်နော်မယုံနိုင်တော့အောင်ဆန်းတယ်အဲ့ဒါဘုန်းတော်သဘောပေါက်တော့တက်တက်ဒုက္ခမျိုးတော့ပိုယုံတာပဲနဲ့လည်းကနော်သဘောပေါက်ကြလားအဲ့တော့မှန်ပါအဲ့တော့ရုပ်လက္ခဏာတွေမှာပေါ်လာကြောင်းလာတော့အဲ့ဒီဖြေမှုပါတော့ကြောင်းတန်နေနေပြီရောဒီအရှိန်မပေါင်းတာဒီဘက်တော့ကြည့်တယ်ဆိုရက်အရှိန်ပါတာပေါ့ကံလာအရှိန်ကိုပြောတာပါကံကံပေါင်းလေခေဟုံးလေနော်ပြေလုံးလေးရတစ်ဖက်တောင်းအောင်လေမကျေနပ်ဘူးဆိုရင်ဤတဲ့ကြလုံးကိုကလည်းကျမ်းမလာဘူးလားဒီအပူတဲ့နေပြာဒီကကျောတင်းပြီးတော့မြုံမောင်းတဲ့ကုတ်မလာဘူးလားတောင်းလို့ရပူဆိုးတာပေါ့တလဲလေနော်တစ်ဖက်တောင်းလို့အမြင်မကြည့်ဘူးဆိုရင်များဒေါသပါမနေဘူးလားမမုန်းတာပါမနေဘူးလားပြင်းပြင်းနဲ့ကျလုံးဖွဲ့ပြီးဝင်ကျမ်းလာတော့ဘောလဲတက်တည်တဲ့ခိန်နဲ့တံပြောင်ကတော့ပြော့လာအတူတူပဲတလဲမလားပြေတော့တစ်ခါမှကြေးပေါ့တသိန်းကျော်တစ္ဆကမှာ38ခါကဲ90ခါအောင်ကြည့်ရင်နည်းလားအများကြီးနော်ပြီးရင်တန်ပြန်တစ်ဖက်သားကသီလရှိတဲ့ပုဂ္ဂိုလ်ဆိုရင်မချောင်းတအားများလာလိမ့်မယ်ဟုတ်ပါလားဒါဖြင့်တက်တည်တဲ့ပြည်ကလိုက်ပြီးသူကြတာဘုရားလေးလံလို့ဥမာပေးတယ်ဝင်ဖဲတဲ့နွားချီတာကိုဖဲပြီးနေလို့မယ်တောက်ချောက်ပါမှာကုသိုလ်နဲ့မတူဘူးနော်ကုသိုလ်ကလူသွားရာဖိတ်ပါတယ်လို့ဟုတ်ပါလားမတူဘူးဘုရားမှာတော့နော်ဘာဝင်ဖဲတဲ့နွားချီတာကိုဖဲပြီးနေလေးတယ်လည်းပေါ့သူရတာပြန်မှန်းတာပေါ့အဲ့တော့ကို့ပါပါမင်းအမုန်းခံရတယ်အပြစ်တော့ခံရတယ်တက်ခဲခံရတယ်ဒါပေါ့လားမအောင်မြင်ဘူးကိုမဲ့လူရှိဘူးဝယ်လေးခက်ခဲတဲ့သိန်းတော့ပေးပါနေတယ်မှာတို့ရဲ့အများကြီးနဲ့မရှိမနှံ့အရှာလို့လည်းမရဘူးဖြစ်လာတာဒီမှာတော့ရှိတာကအပြစ်မရှာဘူးကြည့်လိုက်ရင်ကို့ကအများကြီးရှုံးသွားဒါပေါ့လားအဲ့ဒါမသိလို့ပြန်မှန်းနေကြတာအဲ့ဒါလည်းနော်သူကြည့်လိုက်တဲ့ခံမှာဒီမှာတော့အထင်သေးတယ်ဘယ်လိုကြည့်လိုက်တယ်အမိလေးရှာကြည့်လိုက်တဲ့ဆိုတဲ့ကွာအများကြီးစာပေါ်လို့ရတယ်ဆက်လက်မလားအဲ့တတိကြီးလို့ရှိရင်ကိုမတကယ်ကြက်တဲ့မှာဆက်ခဲသွားပြီကိုမုံးတဲ့ပုံပေါ်လာတယ်ထွေးရဲ့ကြီးတဲ့ပုံတွေပေါ်လာတယ်ကြမ်းတမ်းလာတာတော့နာဆိုရင်ကျုံကသူမိမပေါ်မှာပေါ့နော်အရင်မနဲ့တူကြည့်လိုက်တဲ့အချိန်ကြီးကနေလာမို့နံ့နံ့တားများလာတယ်အဲကိုရဲ့ကြီးတဲ့ပုံပေါ်လာမှတည်လာတယ်ခံတော့မပေါ့လားမနံ့များတာတော့တကယ်တော့မတည်လို့အဲ့တော့တကယ်တိတဲ့ပုံများကြတော့ကကို့ပေါ့ကောင်းအောင်လို့ရပေါ့ပြလဲမလားရှင်းမလို့ရမ်းရမ်းပြီးတော့စိတ်ကမညွတ်နဲ့တော့တန်ပြန်နေရှိတယ်။ဟုတ်ပေါ့လားအဲ့ဒီတန်ပြန်နေအများအားအရှင်းဖြစ်နေတာ။ဟုတ်ပေါ့လားပြီးပါကျတော့ယေရှုမြတ်တို့ဘုရားနဲ့တကယ်နဲ့ပြတာ။တောင်းရှိသေးကမိုက်တော်မိုက်ဒိလေးမှာမိုက်လို့ပြောတာ။မိုက်တော်မိုက်ဒိလေးမှာပြန်ပြောကြည့်ပါဦး။မိုက်တော်မိုက်ဒိလေးမှာပါ။ဒါကတမျိုးကြီးပဲနော်။မနအဝိဇ္ဇာအမှောင်ရှိရင်တဲ့ယဟန်မတံမင်းကြီးကဒီမိတ်သေးတဲ့အောင်မိတ်ရှိတာပေါ့တော်လားသူ့တော်လည်းကံနဲ့ကံကြွေနားနေပြီးတော့တဲ့ကိုယ့်ကိုဒုက္ခမပြင်းနေလေဟုတ်ပေါ့လားတန်မြန်ရှိမှသိလို့ရှိရင်မိဘနဲ့ပတ်သက်တာဒီလိုက်တဲ့ပုံနဲ့ပတ်သက်ရှိရင်တို့အောင်ရှာသွားမတက်ခိုင်းနဲ့ပကြီးမနဲ့တူသွားမကြည့်တိုင်းနဲ့အဲ့အချိန်မှာမြောက်သွားမှာနော်ပြန်တော့တစ်ခါမကြေးပါဘူးတသိန်းဆိုအဲ့ဒီမဲလောက်ကလေးဆိုရင်များပါပြီမလားတဏှာကလည်းများရင်မတက်တာတော့ခံပြီးရောမနေရရရအမြဲတမ်းအောက်တန်းနေရမှာနော်အထက်တန်းမရဘူးကို့အမုန်းခံရမယ်ပြိကုတ်ခံရမယ်ဒါရီလာတော့အမုန်းတက်ပြီးပုံသွားတာကိုသိနေမလားတိထားတော့တစ်ချက်ကလေးမှလိုက်ရင်ကိုယ်ပဲခံရမှာဒါမှမဟုတ်သူ့လူငယ်လေးမိမကမှသိုးကျင်တယ်မိမမကြည့်မနဲ့ဒီတိတာမလားနောက်ပြေးနေအဲ့အားကြီးညာနေတော့လည်းအခုနဲ့ရင်နေရအမှုတယ်နော်သူမိမအတေးမှာဒါလေးမျိုးတစ်ဆောက်ကအများကြီးနော်တွေ့နေရတယ်ခန္ဓာကြီးအောင်ရှင်းသွားတာဟိုဒီကတက်ပြီးထဲ့တာမှားလို့ပေါ့ဟုတ်ပါလားနော်မမိမကိုကြည့်ပြီးယေရှုကြီးချစ်တတ်တဲ့စိတ်နဲ့ကြည့်တကယ်ကောင်းတာတမိုးထားပြီးကြည့်လို့ရှိရင်မျိုးလုံးအများလှလာတဲ့အဖြစ်ကိုမြောက်ပေါ်လို့ရပြီဟိုတော့လည်းတော့ကိုယ်မြင်ချစ်တာဘာကိုရင်းလဲဖြစ်လာတယ်လုံးဝလေးသာအဲ့ဒါလေးပဲလို့လားနည်းနည်းမလားဒီသဘောကိုခွင့်ရကောင်းယုံကြည်ထားတာနော်မမြင်တော့လည်းပဲအရာနဲ့ပါလေယုံကြည်ရမှာနော်ယုံကြည်တတ်ပြီလည်းပြေထားတော့ပို့ယုံနေဒီနေ့တက္ကသိုလ်ကလုပ်ငန်းလုပ်တာကသူကငွေ3,600တော့ချီးပြီးတော့အဆောင်ဆောက်တာပေါ့အဆောင်ပြန်ရောင်းမှာပေါ့နော်ရောင်းမထွက်တော့အွေရရှင်သူကလည်းမပြေးနိုင်ဘူးကတွေးရှင်ကဒေါသဖြစ်တာပေါ့ပြေးတောင်းနေရတော့နောက်ဆုံးသူဖုံးဆက်တယ်ရဲနဲ့လာဖမ်းတယ်တဲ့ခင်ဗျာကိုတဲ့သူကသူစိတ်တည်နေပြီးဖုံးစီပြေးလာတာရဟန်းမှာသားဖြစ်ပြီးတော့တတိယနေ့ဝင်အချိန်ကြီးရပါတယ်တို့တစ္ဆက်ကအများကြီးလေတို့စားရနော်
นี่ยยามมันอยู่ด้านไหนกว่าหรือไม่เนี่ยดูแล้วพยายามเลยใช้มีดว่าชีวะเนาะแล้วพวกเนี่ยชีวะพยายามที่ก็ว่าเนี่ยเป็นพยายามที่เอาเงินพยายามชิดละชีวะสิแกใส่ยามหนึ่งนะแต่ไม่เป็นได้บุญในขันยันยานาที่บิดามีมาเก้าเงินด้วยถึงเชียร์เนี่ยอันนั้นแทงดูกว่าก็เลยแทงดูอันนั้นดูนี้ก็ดูแทงนะยันนั้นมาเอาเปล่าอันนั้นดูกันเนาะไอ้มามันน่าจะหัวได้เลยยังมาเปล่าแต่เราเนี่ยที่นั่นเลยนะที่นั่นต้องเลยที่นี่ขยันมาเลยที่นั่นได้ซื้อรถเก็บไว้เลยกูยังใส่เลยขยันไอ้ขันปีทานาเลยแต่หน่อยย้อนยิ่งเลยยาติ้งจ้องเสร็จเลยปุ๋ยขยันเปลี่ยนเบื้องสุดตัวเปลี่ยนมาก็เลยเอาโอเคแล้วว่ามันเทนนั่นเสร็จแล้วเนาะติดตั้งอีกสิ่งจ้องนั่นเลยกูมีในปุ๋ยมาตัดติดจ้องมาดูดอยู่ดีพอแล้วเรื่อยเรียบสาวนั่นแหละนะนั่นแหละเนาะอีกสิ่งว่ามันนั่นเปลี่ยนเราอยู่ยากแล้วเนาะความมีนะมีกันนะอยู่นะเอ้ยอยู่อีกยังเนาะอยู่อีกยังยังต้องได้กี่ยากอะไรเสียเลยปุ๊บก็อยู่แค่แค่กี่ละแต่แค่เหมือนเนี่ยชาวลูกคนเมียเอ็มซีโอเมียที่ปุ่งนาดีวิริยะจะปุ๊บก็กี่ละจริงตัวเบี้ยวสองเมียกี่ละยังจะนั่นนะพี่ว่าบอกเลยไม่ทิ้งแต่ทีนี้เบี้ยวอะไรเสียเลยทีนี้เบี้ยวอะไรแต่มองแต่ยามยากสายยามมันอยู่นะมาเอาเมียกุ้งกุ้งนาเลยที่ดังกุ้งนาเลยเขาบอกนะเอ็ดเกย์ชั้นอะไรปกติเลยชิ้นติมังทองยี่ชั้นอะไรปกติเลยชิ้นแต่อ้างบางนะมันได้เป็นพยานกันมาดูหนึ่งจ้ะพยานจริงอยู่บิบยาเด็กคนละจานแต่อ้างบางนะไอ้ยาสามยี่หลังยาชั้นนานแล้วมั้งเขาบอกนะที่น้องเยอะเลยนะครับพงศ์ดีวิทย์เยอะที่ไหนมาเขาเนาะกูได้เยอะแยะเลยเยอะด้วยไงเด็กพยานเด็กชั้นมาเจ้าด้วยไงเนี่ยตอนคนงานจะนึกมันนี่นะรู้เลยเนี่ยเวชเรียนหลังเดียนเนาะแค่ปีนะไม่ใช่ถึงตัวเช่นเดียวกันปุ่นดูเลยเช่นเราเนี่ยว่าดูน้าเดี๋ยวเชี่ยจะตัวปองมาปองดอมนะไม่ได้พยายามมันชุกูละตัวเล็กอยู่นะปองเนาะแต่เอลโลเองเนี่ยลงงาอองว่าถ้ามาปองได้จะมาปองเนาะพยายามยิงยูชุกูละมันนี่ยังทำไมชุกูละมีด้านเดียวชุกูจะทุกอย่างเป็นยังไงละปองเนาะที่ว่าอองเราอ่ะเวลาฟิลิสันมีด้านหลุดพอละแต่ด้วยยอดยูจนจะใหญ่แต่ไม่ยอมปองเลยมันสิ่งใดเราย้อนกลับมาคนในของเราถึงจะไปดูอะไรนะทำยังไงเราเนี่ยเนี่ยชูเสือที่บ้านผมเนี่ยจะน่าพยายามชูโก้เนาะมันแค่ไหนพม่ามันเล่นไหนเนี่ยพยายามชูโก้บีชันนาลาอะไรตัวไอ้มันชูโก้เราเนี่ยที่เกี่ยวกับในเราถึงมีเพียงที่อยู่ยากนะที่เกี่ยวกับเสด็จปีบาร์ปีต่อปีได้ปีต่อที่สิ่งอะไรปีนี้ปีที่สิ่งอะไรในพุทธศาสนาพุทธเจ้าเนี่ยแหละอาณาจักรที่เราเมื่อเราอยู่ในกันใช่เดี๋ยวพี่ดีพี่จะอายัดกันยามยามหนึ่งนะเอาพี่เอาที่ว่าจะได้ยามาตานั่นเองนะถ้าเราค่อยอ่านอยู่แล้วก็นั่นเองเนาะถ้าเราอยู่งานเราความมีเงินนะนอกนี้แหละดีเนาะแต่แกฉันอะไรปุ๋ยเย่สิ่งนี้ที่ด่าเยอะสุดอมูยาเช่นอะไรปุ๋ยอมูยาได้ด่าจีบไอ้ท่านนี่แต่เช่นที่แบบนั้นมาหน้าเลยมันเช่นที่นี่ไม่เชื่อคุณเนาะเขาบอกนะท่านนี่วันนั้นก็วันนั้นเรียนย้ายสิบาทเลยตอนนั้นมาโมเดลการเรียนรู้นี่น่าอะไรปกติเลยอะอาบาบีดาเขาบอกนะตอนที่วันนั้นมียาต้องลงกองพิจารณานั่นเลยเนาะนะครับได้ในทางนะครับในทางนะครับในทางนะครับในทางตัวเรียนซีอุต้าอะไรอย่างเงี้ยเขาบอกกันเนาะแต่แค่ช้าแต่มีแบบไม่ได้มือเยอะแค่ตัวต้องมียานั่นเลยเนาะที่เราเสียในปกติคือเรียนมีชีวิตอันด้าเลยมั่วเจ้าอยู่ได้ในชีวิตมันก็ไปแค่มือแต่คนนั้นเลยเสียได้แค่นี้แต่พวกนู้นที่นั่นมันมีอะไรกล้าเลยสิก็ต้องมองเด็กเพื่อทำไม่ถึงพอได้สอนนะแต่เมื่อรู้อารมณ์การเลยอารมณ์นี้มันนี่กองเลยคนสร้างไปเลยจิ้วอย่างไทยช้าอยู่ยึดทำไมช้าแต่เนี้ยช้าอยู่แล้วเนาะวิ่งหนีอะไรเลยเราบอกนะใครมีบ้างวิ่งเลยเด็กเด็กชายแทนเนี้ยมันเลยแบบมันได้ป้องใครช้าอารมณ์นี้นี่ยากจะโกงวิธีเลยย้อนกลับมาเจอเรียนเนี่ยอภิวัตเรียนเนี่ยเด็กอีบาร์เราแล้วนอกจากนี้ระงับมือเราจี้อะไรตอนนี้เราเรียนการอยู่มีเนี่ยอะไรไม่เปลี่ยนหน้าหรือเปลี่ยนอะไรเปลี่ยนอะไรเปลี่ยนหน้าอย่างตาลาดีเลยทำมองนะอย่างนี้เนาะกูไม่เชื่อที่เนี่ยเนาะกูไม่ไปดูใครมาเลยเช่นเปลี่ยนเนี่ยเนาะกูไหนจำทำไมเรื่องเปลี่ยนจี้เลยทำมองนะอาสาในจังหวัดที่อันย้ายจังหวัดเราเนี่ยไอ้ใจละนั่นเลยเนาะเราบอกกันเนาะกำที่ตัวอ่ะมาเลยเปล่าเนาะพยายามเห็นยาเนาะเนี่ยชีวะเราปีละป้ายอย่างนี้สุดเนาะเนี่ย
သူကကုသိုလ်ရေးမှာအမှန်တန်ခိုင်ပါတယ်နှစ်ကြာကြီးလေးတင်ရှင်နဲ့သာတယ်နော်ဒီမင်္ဂလာဖရာရဲ့ဆင်ကပြန်ပြီးတော့မပြေခင်မှာတောင်းရပြန်သွားသူကနန်းဖောက်နေကြတာအဲ့ဒါဘာလို့ဖောက်လဲဆိုတော့ဆင်းပြီးတော့ကတိမသိဘူးလားသူကဇံဝင်သားတော့မသိနိုင်ဘူးလေဖရာပို့လို့ဖရာဒီမျိုးကြွားလာမှာဖရာကလည်းကြားတာနေတယ်ဆိုတော့ကတိဝင်သားပြီးပြီဖြစ်တာသာဒီလိုလားဟုတ်အဲ့ငါလည်းနေရာပေးပါဆိုတော့ဒုတိယလည်းပဲတကူရှိတယ်ဆိုတော့ဘွားပေါ်တဲ့နေရာပေးတယ်မလုပ်ဘူးတကူနဲ့မလုပ်ဘူးနော်ကံမြောက်တာပေါ့အားဆိုင်ပြီးပီတိရှိတာအားဆိုင်တာလည်းခန္ဓာကိုယ်ရင်းတော့တာဖះရွက်တဲ့နေ့ကျတော့တကူသာကျန်တာဘူးဖះလည်းကြွလာတယ်လည်းမျိုးစိတ်ဝင်ရင်သာပြီးတော့ဖះကိုချစ်လွန်းအားကြီးတော့အတ္တပါပေးတယ်ပေးတယ်ပြီးပေါ့တိတိတဲ့တော့ကတန်ခံသေးသေးပါလားနော်အရင်မောင်းပြီးတော့တိတိတော့ခန္ဓာကိုယ်ကဖြစ်ပြတယ်အဲ့လောက်ဖြစ်တယ်နဲ့မပစ်ချစ်တဲ့စိတ်နော်အဲဖခင်ရဲ့နင်းမလာကြီးတော့မနင်းဘူးနော်သူ့ရဲ့စိတ်ထဲကိုဖခင်ကြီးကတန်ကြန်လို့ကြည်လာပေါ့ဟုတ်ပေါ့လားမြတ်တော်တစ်ခါမသေးပါတတိယတော့နော်ခဲ့ခဲ့တာအရင်ဖခင်ကြီးဆိုတန်ကြန်များတာပေါ့သူ့ရဲ့အမျိုးသားအသက်ဖြစ်နေတာသူ့ရဲ့ဥစ္စာပါလေချစ်တဲ့မေတ္တာပါမနေဘူးလားအဲ့တော့သူလည်းဖခင်အသက်လို့ရမှာပေါ့သိကြတာပေါ့ဖခင်ဖြစ်နေတယ်ပေါ့နော်ဖခင်အသက်ပေးရှင်ဖခင်ကဲ့သို့သောသာရမှာတော်ပါလားအဲ့ဒါကလူလာကိုတော်ပါလေနော်ဖြူလေးဖြေလောက်ပဲပြန်လာမှာပေါ့ဝေးဝေးလက်ပြအတက်ပါကဘုရားကိတူတော်ဆန်ပြန်ရတာသူတော်ကျုပ်ပေးလာမှာနော်အဲ့မှာသူ့ပန်နော်သူ့မိတာပါတော့ထားခဲ့တော့နော်ဘုရားကြည့်ပြီးတော့အားခဲ့အိတ်တိုင်းကိုဘုရားမြင်တာအိတ်ဆပွားကိုဘုရားမြင်တာဒေဝုံများတို့ကဆပွားကြည့်ပြီးအားများမလာဘူးလားပြီးတစ်ချိန်မှာခဲ့မိုးလေဝသကြီးလိုက်နော်လင်းကားရဲ့မိုးမရွာနေမှာဒါနဲ့မိုးရမှာမပြောနိုင်ဘူးလားဒီပြန်နဲ့အပြောင်းလဲကြည့်ပြီးတော့တင်းဖြစ်မယ်မိုးရမယ်မှန်းနေတယ်တို့ဘုရားအတိတ်တကူကြီးကနေပြီးတော့ဒီရှင်ပင်မှာသွားဖြစ်မလဲလို့ကြည့်လိုက်တော့လေးနေခြင်းနဲ့အမှန်တည်းကြရင်လေဘုရားရှင်ကတန်းပေါ်လာအဝိပ္ပမြာဘုရားကျွန်တော်အရာဒါကြတော့နော်ဒီရှင်ဟုံးကြီးကရှိဟုတ်ပေါ့လားတို့ပေးမှာပုံလာတယ်မမြင်နိုင်လို့ခက်နေတာအဲ့တော့ယုံကြည်မှုနဲ့သွားနော်ဟုတ်ပေါ့လားရှိတယ်ရှင်ဟုံးနဲ့တကယ်ယုံပင်မှာမှန်းဆန်မရအောင်ကြည့်ကြည့်ဘာပါလဲ။အဲ့တော့ဖះကိုတကယ်ချစ်တယ်လို့ရှိရင်တော့အဆအများကြီး။တော့ဖះရဲ့ပါရင်ဖြစ်ပုံလေးဇာတိဖះရဲ့ဖြစ်ပေါ်တဲ့အကြောင်းရင်းတွေကိုဇာတိဇာတာလည်းခေါ်နော်။အဲ့ဒါနော်။တွေးပြီးအမှန်တန်ချစ်တဲ့စိတ်များလို့ရှိတယ်ပြောကြမှာရှိတယ်။အဲ့အားတွေကအဆအများတော့ကိုယ်မှန်မှန်နေတာဖြစ်တာ။ရိုးရွယ်ဘုန်းကြီးတန်းနဲ့လည်းစားနေတာ။ဖះကိုတားချစ်တဲ့စိတ်ပွားပြီးရှင်နေတာနေလည်းကြီးလို့လာဟုတ်။အဲ့ဒါနဲ့ဘုရားကစမ်းပတ်နေရတာ။ဘာမှပါရဘူးဒါလေးပဲ။ဒီတက်နေတယ်ဟုတ်ပေါ့နော်အစမြောင်းလာဆိုတော့အမေရိကန်နိုင်ငံသူတို့ပေါ့အနောက်နိုင်ငံကြီးသွားပြီးတော့ဒီနေရာများတော့ကူးနေရတာပုံကိုဒီပင်မနေရင်ဘာလို့ဖြစ်တာလဲကြည့်တော့မှဖះပြန်ပေါ်လာ哦ဖះကတော့ကြည့်ရတာများလို့ရှင်ကိုများလို့သွားနေရတာဟုတ်လို့ဒီအဲ့အရှင်ကိုလည်းဝန်ဆိုင်စားနေရတာဟုတ်ပေါ့နော်လူတွေဒီလောက်စားအောင်နော်တော်တော်ညာလို့တော့မရဘူးပေါ့တကယ်ဖြစ်တယ်အဲ့ဟုတ်ပေါ့နော်အဲသူ့မိလိုက်တရားတကယ်ဖြစ်တယ်အဲ့အရှင်နဲ့သုပန္နာဖះကခံလိုက်တော့ဟာသူပုံပေါ်ရတဲ့ဖြစ်မှာလေးတင်ချင်းနဲ့ဘုရားတော့ပုံပြီးတယ်နော်နာမည်ကဘသူအဖေနာမည်ဘသူအမေနာမည်ဘသူတိုင်းပြည်နဲ့အကုန်လုံးဟောပေးခဲ့တယ်အဲ့တော့အားကြီးတယ်ကျွန်တော်ကြီးကသဘောလားအဲ့တော့ဘုရားကဖြစ်မှာမျိုးလို့ပြောရတာနော်ဘုရားပြုလို့ဖြစ်တာမဟုတ်ဘူးဓမ္မနိမအနာဖြစ်မှာမျိုးလို့ဘုရားကပြောသဘောလားအဲ့ဒီနော်အဲ့ဒီမှာဘုရားကဒိဗ္ဗမရှိတဲ့ပန်းလို့တဲ့လက်ဆင်ကမ်းတကယ်မနည်းဘူးပြားကိုလည်းပေးတယ်ဆိုတဲ့ကောကနေ့ရဟန္တာကြီးအလုံးပေးရတာပေါ့နော်တန်းကလည်းလေးရင်းကျော်ဘုရင်နဲ့မှမထက်နော်တန်းပုံကြီးဖြစ်သွားတယ်အဲ့မှာတင်းမင်းခွေးပုံဝထိုင်ပြီးတော့ပီတိဖြစ်တာလေးရင်းချင်းနဲ့ကောကတဲ့ကိုသူ့တေတယ်မှာမနဲ့ဖန်မအောင်မိတာအဲ့လောက်ကြီးတရားလည်းထက်တာနော်ခုနေမြန်တဲ့ခန္ဓာကိုယ်ကိုတဲ့ကြောက်တော့မှတင်သွေးခြေပြားနေကောင်းချီသွေးခံမယ်ဆိုရင်ဘုရားပြမယ်ဆိုရင်မိခံလိုက်မှာတဲ့အဲ့လောက်ကြီးခန္ဓာပြင်းတယ်ပြရလာကြီးတော့ဒီပြင်းလုံးကိုမိသေးရေးခင်းထားလိုက်။ဝဲရောင်ဖြတ်လို့ရှိရင်ဖြစ်မယ်ဆိုရင်ဖြတ်မှာ။အဲ့ဒီတစ်ခါထက်တယ်လား။အချိန်အချိန်ပြင်းတယ်နော်။ဒါမှမဟုတ်အကြောင်းရှာတယ်ထိုင်ပြီးပါ။ဘုရားရှင်ကလူတွေကြွားပြီးစောစားနေပြီနော်။အဲ့ဒီမှာကစဉ်းစားတော့အောင်လို့ရတယ်။ဆန့်ကျင်ပဲဒီပန်းမြင်တယ်။တမန်လူတွေကကိုလိုရင်တာကိုပဲတွေးကြတယ်။ဝဲရမှပြောတာကို။အဲ့တော့ယုလက္ခဏာနဲ့ဘုရားလက္ခဏာမရဘူး။ဒါတစ်ဖက်သားမှာပုံမှန်ထားပြီးတစ်ဖက်သားလူတွေကဖြည့်ပြီးပြောတယ်ပီတိကြံတယ်။ဒါမှလည်းအားရှိတာပြီးတာဘူး။အ
ချက်ကနာသုံးတဲ့ပန်းကိုသူကဖြည့်စင်းဆိုင်နဲ့ဖြည့်ပေါ်လာဌာနအစကတော့ဆယ်ပါးသာပါရမီပြည့်နေနေတဲ့ပေါ်လာအဲ့ပြည့်နေမှာတဲ့ဒီမိတ္တေပါနေတွဲမှာတဲ့အတ္တပါပြည့်ပြည့်နေရိုးရိုးပြည့်ရိုးရိုးဆင်းနော်ကိုယ့်ရဲ့အင်္ဂါကြီးငယ်ပါဖြတ်ပြီးပြည့်နေတယ်ဆိုရင်ဒုတိယအဆင့်သဘောနော်အတ္တပါပြည့်တတိယအဆင့်အမှန်မြင့်လာရိုးရိုးဒါနဥပပါရမတ္ထကိုခွင်လာအချိန်ကြီးပြည့်တယ်လားလူရင်းနဲ့စကြည့်ရင်လည်းများများအားဆရာတယ်။ပြီးပြီများများစားအားဆရာတယ်နော်။အဲ့တော့ကိုယ်အတွေ့အကြုံလို့အရောစွန့်ပြီးတော့ပြီးပြီတကယ်ပြောတဲ့ပြီးပြီရှိရင်လည်းတို့ရပြီးတယ်မသိတာက။အားတဲ့အတ္တပြည့်စွန့်တယ်လို့ဒိဋ္ဌိလိုက်တာ။ကာလကဘာလဲမသိချင်းနဲ့။အဲ့စိတ်ဆွာဘာလို့ပြင်းလဲဆိုရင်လေရင်မတော်လို့အတ္တဘောတွေကိုလက်ခံတဲ့ဒိဋ္ဌိတကုရှင်ကမိမိနဲ့ဒိဋ္ဌိတကုတွေမှာလေရင်မတော်လို့ဆန္ဒနေနဲ့ပုဂံရည်လေးရိုင်းနိုင်ယူရပြဖြစ်ပေါ့နော်ဘုရားကြည့်ပြီးကြတာပေါ့နော်သူယူတာကောင်းယူတာဘုရားလို့မြင်တော့ခဏလို့တဲ့အလောင်းတော်ကြီးဒိဋ္ဌာအောင်တာပါတဲ့ဘုရားနဲ့တော့နောက်ပြင်းတယ်တကယ်လည်းမပြတ်ဘူးနော်ဘွားလည်းဆက်ဆက်ပါဒိဋ္ဌာအောင်ရတာခြိဝါပြေတာအဲ့ဒါကြောင့်ပြေတာတဲ့ဆက်တယ်မလားတော့ခြိဝါကြည့်ရင်အဲ့ဒီကုစိတ်ကကုသိုလ်မခိုင်မခိုင်သာဖြစ်ပေါ့တယ်လေနော်ဒီမှာဆက်လို့ရှိရင်အဲ့ပုံကကုသိုလ်ရေးမှာသိကြမခံဘူးဒီချက်လို့ရှိရင်ဖဏောင်းနဲ့ဖြူလို့ပဲထီးတယ်တရားခွက်နေတော့အဲ့ပုံကပြောရဆိုတာဖြစ်တာညမှာဘုန်းကြီးတစ်ပါးကြီးရေတော်ကြရင်သူသူဆက်ရရတော့လိုက်ရင်တရားပြောင်းဝနိုင်ရင်လည်းပြည့်တဲ့ဒီမှာခွက်တော့ပြည့်မတင်ပါဘူးညမှာပဲသိကပါတဲ့အချိန်ကိုတနေ့လေနော်အဲအပိုင်းတက်တော်လေးကြည့်လို့ရှိရင်ခွေးဆိုရင်ညောင်းလေးဖြစ်မသွားဘူးလားဟုတ်တယ်ဒီမှာတော့မကြည့်ညောင်းလေးဖြစ်ပါရင်နော်လည်းပဲသိမြင်နေတယ်။ကြည့်သူ့ရဲ့ပုံဆိုတာကအသားမရှိရင်ကခွာဖြစ်တဲ့ဝက်တွေကြီးလိုက်။ခွေးရဲ့မသိရဘူးလား။သိသိရဲ့။အမောက်တယ်နော်။နွားလည်းပဲကခွာဖြစ်သွားပြီနော်။ကြောင်းဖြစ်သွားမလားမသိရဘူးလား။သမောက်လားပြည့်နေကြတယ်ကြတော့ခြေကြောင်းတွေဖြစ်သွားတယ်။လက်မနဲ့နေပြေးပါနေရတာ။သမောက်လား။အမိတ်ကရှင်ကြီးလိုက်ဖြစ်ပေါ်ပါလေ။ဒါခြေတော့တော့မပါတဲ့တက်လာဆိုတော့ခြေလေးမကောင်းတော့ဘူး။ကျွန်တော်နိုင်ပါတော့နောက်ပေါက်လာပါတယ်နော်အဲ့တော့မှတ်ပါဘုရားရှင်ရဲ့လက္ခဏာတစ်ခုလေးနဲ့ပြောပြတဲ့ဤလိုကြအများကြီးပဲအဲ့ဒါဘုရားရဲ့ဒီဖြစ်စဉ်နဲ့ရှင်ပြီးတော့အခုဇာတာဇာတိဆက်ကြနော်နေကဆက်ကြဇာတာဆက်ကြရှိတယ်နော်ဘုရားရဲ့ကိုကြီးကိုတွေးပြီးတော့ဖြစ်စဉ်မျိုးတွေးပြီးတော့ဤလိုရှိရင်အားပုံမပေါအောင်နာဒီပေါ်တအားကြည့်မရှိတော့အထက်ပဲမြင်လာတာပေါ့နောက်ပေါက်တယ်နော်ကြာလက္ခဏာတစ်ခုကြည့်ရင်ကိုယ်ဒုစရအများကြီးပဲအဲ့တော့ဘုရားကဒီမျိုးရုပ်သွားလိုမျိုးခွင့်ပြုခဲ့တာသဘောလားထွင်ရင်လည်းလက္ခဏာသုံးခုမှမရောက်ဘူးเนาะဘုရားထိုင်ပြီးတာကခြေဝါးတော့ပေါ်အောင်ထိုင်ပြရတယ်သဘောလားခြေဝါးလည်းဖွင့်အောင်ပကုံးနဲ့မြောင်းလို့တစ်ဖက်ချရဲတော့နှစ်ဖားလေးလည်းပြုတ်ကြမထားဘူးလားဒီဝဲမှောက်မထားဘူးလားမှောက်ထားတာလက်ကုံမြောင်းလို့နှစ်ဖားလေးလည်းမြောင်းလို့သဘောလားကြလက္ခဏာသုံးတဲ့ဘောင်ဖတ်တတ်တဲ့ပုံနာတွေကဓမ္မဖရာလို့သိကျင်တော့လက္ခဏာဟုတ်ဖို့ကြည်တာတော့ဘုရားကအဲ့လိုထိုင်ပြပေးတာအဲ့ဒီအမူအရာနဲ့ထူကြတာဆေးဆံများတော့ဘုံလားအဲ့တော့ဘုံတော်ရဲမှာဝေဖလာကြီးထည့်တယ်ဓမ္မတန်ထားတော့လက်ကမမြင်ရတော့ဆိုဟုတ်တော့အဲ့ဒါဖရာကိုလှုပ်ရှားတယ်ခေါ်တယ်တော့ဘုံလားအဲ့ဒီလိုမျိုးတွေအရှိနေမကောင်းသိနာဆိုဘုံဖရာကိုတကယ်ချစ်တယ်မို့ဖရာကိုလှုပ်ရှားတာကိုယ့်အတွက်အတုံးချတာဆိုတော့တတိမကင်းဘူးလားအဲ့ဘုရားလူလင်ခံရတဲ့သူများလည်းအတုံးချကိုယ်အတုံးချခံရတဲ့ဖယောင်းသတ်တုံသားနဲ့ဘာပေါ့စေနာဆိုပါလားစေနာကောက်ဝေးတယ်အကျိုးပေးလိမ့်မယ်နော်ဖယောင်းအသက်တာတွေပြည့်ချစ်တဲ့လူသားပါအောင်မြင်ပြီခရီးအားရှိလို့ရှိရင်ပူဆိုးတယ်နော်ဒါကဘုံတရားအိမ်သွားနေတာနေပြန်တော့ဖန်ကြည့်လိုက်တော့ခုနလိုပဲဖယောင်းလည်းတထဲမှာလည်းဖလာကြီးထဲထားတာနဲ့တဏ္ဍထားတာနဲ့ဆိုစင်နေမိနေခံလို့ဆိုရှုံတာလေသူ့ပဲအတုံးချတာကိုရေရလုတာကိုမှတ်ကြည့်ပြတကတန်လေးကလူသားနေတန်လေးကဘယ်နဲ့ဘာမှမဆိုင်တာနော်မင်းတက်ပြောင်းရလူတို့အောင်တဲ့တန်လေးလူသားနေဟုတ်လို့အောင်တက်ပြောင်းတန်တူသွားပြီးတော့နေကြီးပြီးတော့အနာလူသားနေတဲ့အဲ့လောက်အကြောင်းကြောင်းနေတယ်ချက်ကြည့်ပြောစိတ်တွေညစ်သွားတာနော်တကအင်းကိုလည်းဖရားပုံသူအင်းဖရားတဲ့အန်ရကင်းကိုဆိုဖရားကအဆောင်ချတာလေးသူကအဲ့လိုချက်ကြည့်တော့အချိန်မကောင်းစိတ်ကလည်းမရှိဘူးနဲ့ပြောလိုက်တယ်တော်တန်ကြောင်းလည်းပါတယ်အကြံအောင်တန်ကြောင်းကလည်းသူသားလေးအဖလော်တဲ့လက်ရှိတွေအတွက်လည်းတဲ့တော်ရင်တဲ့မလက်ကပါသေးတယ်သုံးတာလည်းဆရာကပွားတယ်တို့ကလည်းမမှန်တဲ့ပုဂ္ဂိုလ်မလားအောင်နဲ့မှန်ဆောင်တတ်တာပါလေ
้ามาใส่มือเนาะยังไม่รู้จักเลยเนาะนั่นนะแต่เราพ่อจีบเราแต่ไงนี่ลูกแต่เราพยายามลูกสาวเลยขอเลยลูกแต่แกคิดดำหมดลูกให้ตัดดินยาวเลยสิเล่นข้าแต่เด็กลูกเส้นมีคือลูกจ้อมีอะแต่พี่เราพ่อพยายามเปิดยางแล้วแค่นั้นเราจะแค่นั้นเราจะยาวได้เพราะมีเด็กพาที่ดีกันเส้นนี้เราเล่นข้าเด็กเส้นนี้เราเล่นกว่าเลยแต่แกคิดดำเนาะแต่พยายามสิ่งนั้นมันนานอยู่ต้องฉลาดตุ่นแหละต้องฉลาดพอเราพอต่อบ่อยนะนั่นเลยเนาะใช่ใช่ไม่ผิดดีนะบางทีกูดูเล็กขาดูใช่ใช่ไม่ผิดดีนะตาบอดนะยามเนาะแต่มีสีน้ำมันก็ยืดยืดตาบอดนะรู้ว่าจีได้จีได้คิดได้สีสีอ่ะเนาะเปลี่ยนไม่ชาเนี่ยธรรมดาเกาหลีด้วยไปอ่ะเนี่ยต้องชอบอะไรไม่เส้นนานเนี่ยต้องเสียงงานปลายไหนเนี่ยมาด้วยเนี่ยเนาะถ้าไหนที่ชิ้นการทำมันจะไปยาวหรือชิ้นเดียวมันยาวจะรู้ชิ้นเนี่ยป้องทำมาจะคุยยาวสีสีน้ำมันนะมันหนังอะไรแค่ไหนตัวบอกนะมิดาเดินกุศลีบาลเนาะมาดายาถาไปสุดเลยมาดาพิยาปุณณะมาลุณะเอวมิตาลาวีดูมานาทาวีแอปริมิมิดาเรายาวจะทานเนาะพิยาอยากเรายาวจะทานเนาะนักกรรมมิเกมาเนี่ยตาลิเทียมพิยาทานได้เตมาสุรวาจิตาลิวิมใส่นะพิยันเช็ดอันนี้นะกูบอกนะตัวเองตัวบอกนะตอนนี้มีกี่น้ำใหญ่เมื่อตาตาเลี้ยงมาสิการเมื่อชิดลงเนี่ยเช่นในกูตาลิสมาเมื่อได้ชิดเนาะตาลิสตัวใหญ่เอามีแบบเมื่อได้สิการชิดเลยไล่งานทันทีเมื่อไล่หมดเมื่อได้มันยี่เดียร์เนาะเราจะเอามาเปล่าเอาไปเลี้ยงมาพูดกูเลยนี่เนี่ยเต้เรามาอุปเคนะพี่เราพี่ทาเลี้ยงมาอย่างนี้ได้เช่นมีสาวอยู่นะได้มาอีกเดือนเลยสิอุ่นเลยปุ๊บเลยมาเดือนอุ่นเลยอาการผิดเลยคุณอะไรเนี่ยไม่ด่าอะไรเนี่ยเจ๊เที่ยวเลยเขาบอกนะไม่ด่าชีเลยเนาะมีเงินไม่ด่าพักเงินไม่ด่าชีดาวแต่เมื่อตอนนี้มีเงินเนี่ยพยายามมาเป็นนะเนาะมีเงินเรายืนเนี่ยเรื่องมือว่าจริงเงี้ยไม่ชิดเลยอ่ะพักเงินจะปูนะอาสามีเราให้เงินตัวท่าเราไอ้ไปนี่เนาะอันนี้จริงอ่ะตัวเนาะมีบ่าวคนนั้นอีมาเนี่ยไม่ด่าไปอยู่น้ำเลยไม่ได้ตีเนี่ยปูเนี่ยตัวเลยเฉยเนาะไม่ได้ด่าลีลาได้เหมือนพงได้ประตูเลยเส้นนั้นลีได้เหมือนพงแบบเฮียนามเลยเอ๊ะมงได้ลีได้ไปเดินลาวีพวนนานเลยนะเขาบอกนะทางน้องเจ้าหนึ่งเนาะพ่อมาเหมือนเนาะพี่ชายสี่สี่เดียบพลิ้งเนี่ยมิดามย้าได้ปุ๊บตอนมันหยุดเนี่ยชุดเด็กมาชี้เนาะสามเดือนยามเนี่ยเขาบอกนะประตูที่เปิดมิดามเป็นตัวอ่ะมาเราพยายามนะมิเกียนตาได้เดี๋ยวชุดเด็กมิดามอยู่เนี่ยไอ้มิดามอยู่เนี่ยเนี่ยตัดหลอกโกงน้องประมาณอาปริมาณสระไปใช่ไม่ใช่เอาตุ้มีตาจะตุ้มีตาจะตุ้มในงานคู่ในงานตุ้มกับบางตัวไม่ใช่เอาเนาะตุ้มบาระกว่าทำไม่ใช่เอาอาลูกแต่ตาได้ใช่ไหมเราบอกนะนั่นแหละเนาะตมิวรู้คงอมิวอีกแล้วก็มิวเชื่อสิแล้วอะไรเอาตัวละอคงตมิวแต่ตาได้ทาบิดเดียร์ใช่ไหมใช่ไหมนะเพื่อจริงๆนี่ตุ้มีตาจะใช่ไหมแต่มิวเชื่อสิจริงเนี่ยคนเราใช่ไหมเนาะแต่เมื่อไหร่ไม่จริงอย่างเขาบอกนะยิ่งไรมาหน้าผิดลายยิ่งไรเขาบอกเลยมาหน้าผิดลายการบิดาดีมาพิยามันดีมาหน้าผิดลายเขาบอกนะไอ้หรอแบบนั้นเนาะมิได้เองแทนความยากที่เอามีเป็นการทดแต่ไหนมาไอ้แต่เดี๋ยวมาจองน้องกันมาเนี่ยเองอาจจะต้องจับยากมีมิได้ที่เลี้ยงยากน้องกันเราหน้าน้องกันเราไม่หมดดีแต่เด็กชีวิตตะคุไม่ชีวิตอย่าแต่นั้นแค่เด็กหมดดีแต่เนี่ยมิได้ไหมเด็กคุไม่ชีวิตขนาดมาอยู่เลยเขาบอกอย่างนั้นเนาะพระอาจารย์ว่าบริเนียมาพิยาลักษณะต้องเป็นบาลงดีมาเลยนะแล้วก็อย่างหนึ่งที่เราเรียกสิ่งว่าเลยเชื่อมระยะเนาะอย่างนั้นก็เลยมันได้ชิดแดงในโลกชีวิตเราจะน่ารู้สึกนะเราลองดูในนี้เนี่ยถ้าเป็นนั่นอย่างนั้นไม่จริงอย่างนั้นพ่อลองดูนะแค่นั้นรู้เลยก้อนมันเนี่ยเย็นเฉียบนะนาพิยาถึงก็เลยอย่างนั้นยืนดูในสายที่อันนี้เราเลยเราอ่านอย่างนั้นจังพี่อันเดียวลงตัวปิดเบรีอาจิ้งกูเลยนั่นเลยตอนนี้พ่อเนี่ยเลยอยู่นานสั้นหน่อยไหมพ่อเนี่ยเลยงงพ่อไม่เหมือนไหนถูกก็มาโดนมาหนาวเนี่ยละพ่อบอกเลยเนาะไอ้หรอกินได้ดีเด็ดในง่ายละพวกคุณหรือไม่จ้าไหนมานะดูรอจูบีดูว่าแต่ก็พยายามเช็ดหาเทมารินแค่เดียวพยายามดูได้นักอาเนี่ยละได้ไหนมีเนาะแต่มีที่มาเพื่อที่ผมเจ้าเนี่ยผมว่าตัวใหญ่กายชิ้นยาวสันติใจมีละเมียพันธุ์นาของนะ
အော်ဘူးကိုယ်စိတ်ရောဖြစ်ရပြီနော်အဲ့တော့ပေါ့တော့နော်အဲ့တော့ဒွါယခံပါသုံးတော့မှာတဲ့အိယာလို့တော့မှာဖတ်တာဖြစ်ရှိတယ်ဆိုရင်သိပြီတဲ့ဒါပြိတ္တိစေတောင်းပြီးဖြစ်တယ်ကြီးကျောင်းဟောတာနော်အဲလူရှင်ဖြစ်သွားရင်တော့အဲ့ငါကတပေါင်းလေးဖြစ်တပေါင်းလေးရှုပ်ယူရတယ်တဲ့စပရိယပေါ့နော်ဒီလိုလေးရှိရုပ်ကြီးမတည်ဘူးနိုင်ရင်မတည်ဘူးဒီအာလုံးလာရမှာအခန္ဓာယုံနေတိုက်တိုက်ယုံတိုက်တိုက်ဒီမှာနံလေးပါပေါင်းလို့မှာလက်ကနေတည်တယ်ကလမကြမနောမှာလက်ကနေပုံပေါ်မသွားဘူးလားအဲအဲ့ဒီမျိုးစင်အတကယ်ရှိတာဘုရားမှာလည်းယဟန်တယ်မလဲရှိတယ်ဘုရားမှာလည်းရှိတယ်ဘယ်လဲမလားအဲနောက်စိတ်ကတည်းကအဲ့ဒီပေါ်ရဲ့အာယုံအဲ့ကိုပဲလက်ခံဆုံးဖြတ်တာသူမြင့်တဲ့ဌာနမှာစိတ်မှာအမှောင်ဖုံးထားရင်အကောင်းထဲလို့ထင်လိုက်တယ်ကြတဲ့လူယုတ်လာပုံလေးကြီးကပြိုခွဲတာမမြင်တော့ဘူးเนาะ။တန်လေးကလည်းပြိုခွဲတာမမြင်ဘူး။အကောင်သေးသေးလေးတန်လေးတပည့်နဲ့ငါးသူပေါ်လာတာ။ပြီးတော့ငါးပိုင်နဲ့အိမ်ငါလည်းငါကြီးလို့အဲ့မှာကပ်ပြီးတဏှာဝင်သွားတာ။အဲ့မှာငါပဲငါအတွဲငါစည်းဝါးအတွဲပေါ့เนาะ။အကိုလှရင်ရှိရင်ယုတ်ရှင်တဲ့မင်းသားရဲ့ဝတ္တန်ကြည့်ပြီးတော့ငါအဲ့လိုဝင်လုံးပဲတဏှာဥပါဒ်ပြွေးတာ။ဘယ်ရမှာကမိဘတွေပူဇော်ပြီးသွားပြေးဝင်တာ။ရရင်တောင်းရနေတယ်သဘောတယ်နော်ကိုကတော့ဗျာမလည်းရအောင်မချနိုင်မဲနဲ့ကျန်တာနော်အဲ့တော့ဘိုးကြတယ်လည်းအများကြီးပဲရှိတယ်နော်မိဘတော့ဖြစ်တော့ပြေးတော့ကိုသားလေးပြောပြီးရောပေါ့တမီးလေးပြောပြီးရောပေါ့နော်ဟောဗျာမလည်းမချနိုင်မဲနဲ့ကမန္တတက်ပြီးကိုရမှာတကယ်ရင်ပေါင်းလိုက်မှဓမ္မထားအောင်ကတော့အဲ့ဒါတွေကအချိန်တိုင်းကိုယ်မှာစောက်ဖို့ကြမှာအညံ့ကြီးဖြစ်နေတာကိုသဘောတယ်လားကိုယ်ကမဖြုံးနဲ့နော်စားနေလို့ဖြုံးပြနေသဘောလားနဲ့ပါနော်ကို့ကြောင့်မပန်းကုန်းဆရာဖိတ်ဆုံးမှာတူလေးရေနော်ကို့အတွက်ကြောင့်ကုသဘာစိတ်မစီရပါနေတယ်ရတယ်ကို့အတွက်ကြောင့်ကုသဘာစိတ်မစီရပါနေတယ်အဲ့ဒါတောင်းလည်းမကြည့်သေးတယ်နော်ထပ်ကြည့်လိုက်ပါဦးကို့အတွက်ကြောင့်ကုသဘာတောင်းပြီးပါနေတယ်ဆက်လက်လားပြန်ပြောပါအောင်တော့ခုနော်ကို့အတွက်ကြောင့်ကုသဘာစိတ်မစီရပါနေတယ်ဖြစ်ကကို့အတွက်ကြောင့်ကုသဘာစိတ်မစီရပါနေတယ်ဖြစ်ကကို့အတွက်ကြောင့်ကုသဘာတောင်းတဲ့ရင်တော့မလို့နော်မိဘကပူရမှာပေါ့အင်းလည်းညာမြက်တယ်လည်းညာတယ်မိဘကရှင်ကိုယ်တကမိဘစိတ်မစင်ရစေရဘူးတောင်းမကြီးစေရဘူးသဘောလားမိဘအရှင်ကိုယ်တောင်းမကြီးနဲ့တမုန်ကြီးနဲ့စိတ်မတော်ရပါလေမမြဲတည်းတောင်းမကြီးပါလေမလို့တော့မှာလက်ကြီးပြီးလူကြတန်းညာမှာလူပြန်ပြောနိုင်မှာကိုယ်ကကိုမရရင်တောင်းရတယ်ဆိုရင်ကောင်းလားကောင်းတော့ဒီမေတ္တာပိုင်ကိုရတယ်ပေါ့မိဘကိုညာတာပြီးမိဘပေါ်ပါပါစီအင်းနဲ့မရေပါနေနဲ့တွေးပြီးဖြစ်တဲ့ဒီပုံရှင်အဲ့ပုံကိုရပြီရမ်းချမ်းသာသွားလို့ရတယ်။ဘာမှမစင်ရဘူး။ပြတ်မလို့ကိုမရတယ်နဲ့ပူပြီးတောင်းကြမယ်ဆိုရင်မိဘရေလေးမကောင်းဘူးလား။မိဘတော့လေးပဲလေးကိုသားပူအပူချင်းပြီးတော့ဖြစ်မှာပေါ့။ကို့မှာတော့တက်ညံသွားပြီ။တက်ညံတဲ့ညားလေးချင်းနေမကောင်းလို့တော့ဒါဆိုးဝဲတာလေး။ဒီလှိုင်းလေးတက်ကြောက်ရတယ်နော်။ဟုတ်ပါလား။တော်ရအောင်လို့ကြနော်လွတ်အောင်လေးမကောင်းတော့လွတ်အောင်လေးရုံညာ။ရှောင်းရှောင်းလေးဆောင်းနေတာတိပြီနော်။ဟုတ်ပါလား။နားလေနော်။ဒီတော့အစေကုကုတဲ့ဌာနကုနာလို့ကို့အတွက်ကြောင့်တပါသူစိတ်မတူပါစိတ်မစင်ရပါသေးနဲ့ကို့အတွက်ကြောင့်တူပါဒီကောင်ချင်းနဲ့သွားမယ်ဆိုရင်ကမေတ္တာပါမနေဘူးလားပါရင်အေးလိုက်ဆိုရင်တဲ့ရတဘိုးကြီးမကြောင်တော့လာတာဘွားပြောင်းလာတာပေါ့နော်သူကကြီးတော်လူကနတ်လူဖြစ်နေရင်သူကကိုပြေးတယ်ပါပြေးတော့လာတယ်လည်းမဒါဘုံကိုအေးထားတယ်နော်ချိန်တိုင်းဝိနည်းဘွားတော်မီကျန်သူပါဟုတ်စေတိုင်းဝိနည်းဘွားတော်မီကျန်လားအကနနာရအောင်နော်လက်ကြည့်ရတော့ညပါနော်စေနာကောင်းရင်စေနာပါမီကံကောင်းလို့ကံကောင်းလို့ဝါကျူပေးကောင်းမယ်ဝါကျူပေးကောင်းမယ်စေနာညံ့ရင်စေနာညံ့ရင်ကံညံ့လို့ကံညံ့လို့ဝါကျူပေးညံ့ဝါသုပိညံစေနာကောင်းွေရင်စေနာကောင်းွေရင်ခံကောင်းွေလို့ခံကောင်းွေဝါသုပိကောင်းွေမယ်ဝါသုပိကောင်းွေမယ်စေနာယုံညံရင်စေနာယုံညံရင်ခံယုံညံလို့ခံယုံညံလို့ဝါသုပိယုံညံမယ်ဝါသုပိယုံညံစေနာမြင့်မြတ်ရင်စေနာမြင့်မြတ်ရင်ကံမြင့်မြတ်လို့ကံမြင့်မြတ်လို့ဝါကျူပေမြင့်မြတ်လေဝါကျူပေမြင့်မြတ်လေစေနာဤဟူသောစေနာဤဟူသောကံကိုကံကိုကောင်းမှာကောင်းစွာနားလေနားလေဘောပေါက်ပါကဘောပေါက်ပါကမိမိဘဝကိုမိမိဘဝကိုကြိုက်တယ်လို့ကြိုက်တယ်
ဒီဟောကြားဆုံးမတယ်မူရဲ့ကံနဲ့ကံပြုတရားခေါ်ပါလေဘယ်လိုခေါ်မလဲကံနဲ့ကံပြုတရားဆိုပြတဲ့အရှင်ဟောဆုံးဖြတ်ချက်အရှင်ဟောခတ်တာနော်တဏ္ဍာရဲ့တတိလေးနဲ့ဆက်သွားအကျိုးပေးတာကိုနားလည်ရတယ်နော်ထောတော်အောက်လို့ရှိရင်တော့ကျွတ်တန်းဝင်ပါပြီမာရမုတ်တော်နော်အစစ်နဲ့မြင့်သွားတာပါနော်ဘာပေါင်းနေကိုရဲ့ဘောင်တို့လည်းအောင်ရချမ်းသာဆောက်ဆောင်နိုင်ပါစေမတည်ကာလမှာပဲသူရဲ့မကုန်သူရဲ့မကုန်ပြည့်စုံကြချမ်းသာတဲ့အခြင်းပြဉ္ဉံဖွဉ္ဉံကိုပါလက်လံပြည့်နေကြပါစေနောက်ဆုံးအရဟံတို့လည်းပေါင်းရောက်ပြီးခန္ဓာဇတ်သိမ်းကြီးငြိမ်ကြပါစေသာသနာ့ရှင်ဘုရားအာ